ကျွန်တော်ဆီယမ်မင်းလူရဲ့ချစ်တယ်ကြိုက်တယ်ဆိုတာဘယ်လိုဟာမျိုးကိုခေါ်ပါသလဲလို့မောင်ဖះကိုပြောစမ်းမှာနံပါတ်လေးရယ်ဆိုတော့ဝတ္ထုတို့လေးဖတ်ပြချင်လို့ပါ။မေခွန်းဆိုဒီမှာရည်ရွယ်ချက်နှစ်မျိုးဖြင့်မေးနိုင်သည်။အဖြစ်ကိုကတကယ်မသိလို့မေးခြင်းလည်းဖြစ်နိုင်သည်။တို့ဒီမဟုတ်တိတိကျကျနဲ့တစ်ဖက်လူကိုပညာဆန်းကျင်သောကြောင့်မေးတာမျိုးလည်းဖြစ်နိုင်သည်။ချစ်ချင်းမြတ်တာဆိုဒီမှာအဘယ်နည်းဆိုတော့မိကုံးမျိုးကြတော့ကိုလည်းရေရာမသိတာကိုလည်းဝမခံကျင်သောကြောင့်လူလေကြပြီးမေးတာမျိုးသာဖြစ်၏ဖြစ်လေလူကလည်းတိတိကျကျမှန်မှန်ကန်ကန်ဖြေနိုင်လက်မည်မဟုတ်သိပ္ပံဝေါဟာရတွေလိုဥပရိပါစကရဲတွေလိုတတ်တတ်မှတ်မှတ်အတိပ္ပယ်ဖွင့်ဆိုလို့ရတာမျိုးမှမဟုတ်ဘဲကိုသမိုင်းပညာရည်များဆိုလျင်ပါမောက္ခကြီးတွေတယောက်နဲ့တယောက်မတူသဖြင့်ငြင်းကြခုန်ကြတာတောင်ရှိကြသေးသည်အချက်နှင့်ပတ်သက်၍ရှေးလူကြီးသူမတွေအချမ်းဖြင့်ခွဲခြားပြတ်တာထားတာတော့ရှိသည်1528ချစ်ချင်းမြတ်တာကိုဘာကြောင့်ကိန်းကနန်းတွေနဲ့ပြဆိုသလဲဆိုတာကတော့ရေးရရမသိကြံ့ခံတွေထဲမှာတော့ပါလိုက်မည်လူတွေအချမ်းအဖြစ်အပြင်နားလည်ထားကြတာကတော့928မြစ်တာသည်မောင်နှမချစ်မိဘနှင့်သားသမီးအချစ်တငယ်ချင်းမိတ်ဆွေချစ်ဖြစ်တန်ဆင်သည်1500ကတော့လက်များချစ်သမီးစားချစ်ဖြစ်သောကြောင့်ကိလေသာတဏှာပေါင်းဆက်ပါဝင်နေသဖြင့်တန်ဆင်မှုမရှိဟုယူဆထားကြသည်ဒီတိုင်းဆိုရင်တော့ကဘာပေါ်မှာရှိရှိသမျှသောသမီးရင်းစားများလက်များများမှာလူညစ်ပတ်တွေကြည့်ဖြစ်ကုန်ကြပါရောမည်ဒါလည်းမဟုတ်သေးဘူးထင်သည်ဖြစ်နိုင်တာက928ဆိုဒီမှာသွေးသားရင်းချာဆွေမျိုးတော်ဆက်မှုပတ်ဝန်းကျင်အခြေအနေအရနှီးဆက်မှုအပြန်အလှန်ယုံကြည်အားကိုးမှုတို့ပေါ်တွင်မူတည်ဖြစ်ပေါ်လာသောမြစ်တာကိုဆိုလိုသည်1500ကျတော့928မှသွေးသားတော်ဆက်မှုဆိုသောအချက်မှလွဲ၍ကြံချက်များပါဝင်နေသည့်အပြင်ဒရဝါတို့၏ဗရာဏတာဝန်ဖြစ်သောမျိုးဆက်ပွားရန်အတွက်အဖော်ဖြစ်လက်တွဲလိုခြင်းတည်းဟူသောအချက်တစ်ချက်ထပ်မံပေါင်းဆက်ပါဝင်နေလေသည်ခုလိုပြောလိုက်သောကြောင့်1500အဓိကအချက်မှာမျိုးဆက်ပြန်ပွားရန်အတွက်ဟုမဆိုလိုဝန်ပါချို့လင်များတွေကလေးမရတော့လဲကျင်ကျင်နာနာပေါင်းဖက်နေကြတာတွေ့နိုင်ပါသည်တရိတ်ဆန်ဒီမှာကျတော့928မြစ်တာဟူ၍မရှိသလောက်ပင်ဖြစ်သည်ဟုဆိုရမည်သူတို့ဖို့အရွယ်ရောက်သည်နှင့်တပြိုင်နက်ဒါမိမောင်နှမဟူ၍မရှိတော့အထီးနှင့်အမဟူ၍သာရှိတော်သည်လူနှင့်တရိတ်ဆန်တို့၏ခြားနားချက်တွင်ထို့အချက်လည်းပါဝင်သည်တို့တိုင်အောင်ချွင်းချက်တော့ရှိနေသေးသည်တခင်ကိုအလွန်ချစ်သောခွေးကလေးတစ်ကောင်၏မေတ္တာကိုဘယ်သို့ဆိုမည်နည်းထို့အခါတရိတ်ဆန်တို့မှာ928မေတ္တာလို့တန်တန်ဆင်ဆင်အချက်မျိုးလုံးဝမရှိဟုဆိုရင်ခတ်သွားပြန်မာတော့သည်ไกลအခုပြောနေတာ928နဲ့1500ဘယ်လိုကွာခြားနိုင်တယ်လဲလို့စဉ်းစားကြည့်ရုံရှိသည်သမျိုးစီကိုအသေးစိတ်ရှင်းလင်းမည်ဆိုရင်တပုတ်ချုံတစ်ခုကိုလိမ့်လာတယ်လို့ပင်ဖြစ်ပေလိမ့်မည်တပုတ်ဥကသာရှုပ်တတ်တာမဟုတ်တပုတ်ချုံကလည်းပင်စီကသာအညွန့်တက်အခက်လက်တွေကအရက်ရှိမျက်နှာပြန့်နှံ့ရှုပ်ထွေးနေပုံမှာခြေရာခံလို့မဆုံးနိုင်အောင်ပင်ဖြစ်သည်ဘာဖြစ်ဖြစ်ကျွန်တော်အနေနဲ့စမိပြီဆိုမှတော့တက်တလောက်မှတ်တလောက်ဆက်ပြောရပြီတော့မြင်ဟောပြောပွဲစင်မြင့်ပေါ်ကမိုက်ခရိုဖုန်းရှိမှရက်မိတယ်လို့မျိုးပေါ့မိုက်ခရိုဖုန်းကိုလက်ညှိုးနဲ့ခောက်ကြည့်ဘူးဘူးဆိုမှုတ်ကြည့်ဟယ်လိုကက်စတင်1 2ဆိုပြီးပြန်ဆင်းသွားလို့ဖြစ်တာမျိုးမှမဟုတ်ပဲအချက်ဆိုဒီမှာရုပ်ကြီးရဲ့ဖြတ်ခနဲဖြစ်ပေါ်လာတဲ့အရာဖြစ်သည်ဟုတချို့ကဆိုသည်ဒီနေရာမှာဖြတ်ခနဲပေါ်လာတယ်လို့ဖြတ်ခနဲပြန်ပြောက်သွားတာမျိုးလည်းရှိသေးတယ်။ဓာတ်ပုံရိုက်တယ်လို့မျိုးဒရင်ကသာကြားလိုက်တော့လဲပုံရိပ်ကဖလင်ကော်ပြားပေါ်ကာလချာရှည်စွာဆွဲထင်နေတာမျိုးလည်းရှိသေးတယ်။စီစည်းပကြီးကတစ်ချက်ကိုဆွဲရတယ်လို့တဆင်ချင်းအချိန်ယူဖန်တီးရတာမျိုးလည်းဖြစ်ချင်းဖြစ်မည်။ကောင်းပါပြီ။အချက်ဆိုဒီမှာဓာတ်ပုံတစ်ပုံလိုနှစ်ကာလတွေချာရှည်လာသည့်အခါစေးသားပြက်ပြဲမှုံဝါးသွားတတ်လေသလား။ပကြီးကတစ်ချက်လို
စေးရောင်တွေဖြော့တော့အကွဲလာတတ်လိမ့်သလားတခုရှိပြန်တာကခုချိန်မှာပစ္စည်းအဟောင်းတွေကတံပိုးကြီးနေခြင်းပင်ဖြစ်၏ဟောင်းလေတံပိုးကတက်လေဆိုတော့ရှေးဟောင်းပစ္စည်းဆိုရင်တဲကြီးမဲကြီးလိုက်နေကြတာအားလုံးအသိအချို့များဆိုပစ္စည်းအစ်ကိုတမင်ဟောင်းနှံအောင်လုပ်ပြီးရှေးဟောင်းပစ္စည်းအတုလုပ်ကြတာကြောင့်ရှိသည်ဒီတော့အချက်မှာကအဟောင်းအစ်ပြဿနာကဘလို့ပါလဲအိန္ဒိယတွင်အချက်ဆိုဒီမှာ1500အချက်ကိုသာဆိုလိုပါကြောင်းရေပူရအဖြစ်သူတဦးနဲ့တဦးစပြီးချစ်ကြသည့်ရွယ်မှာပြုံမြင့်ညွနယ်သောအချိန်ခါမှာဖြစ်သည်ဒီလိုရွယ်မျိုးမှာရုပ်ရည်အဖြစ်မလှပသည့်တန်အောင်ငယ်ကုံကြောင့်ချစ်စရာကောင်းနေတတ်သည်တချို့အလှပကအဓိကမဟုတ်ပါဘူးစိတ်သဘောထားဖြူစင်မှုကိုချစ်တာပါအပေါ်ရန်အကာထက်အနှစ်သာရကအရေးကြီးပါတယ်စသဖြင့်ပြောကြသည်ထို့စကားမှာမိန်းကလေးများအတွက်မှန်ကောင်းမှန်တော်လဲယောက်ျားလေးများကတော့လှလို့ချက်လိုက်မိတာကကနဦးအစမှာဖြစ်ပေါ်လာသည့်စိတ်အနေအထားပင်ဖြစ်ဖို့များသည်အလှဆိုရမှာလဲလူများကချောပါသည်လှပါသည်ဟုဝိုင်းဝန်းသတ်မှတ်သည့်စံမျိုးကိုမဆိုလိုကိုမျက်စီထဲမှာကြည့်လို့ကောင်းခြင်းအချိုးပြေခြင်းအကြိုက်ညီခြင်းကိုဆိုလိုသည်ထို့ကြောင့်ဘသူတွေကဘာပဲပြောနေပြောနေအချစ်ဤမူလအစမှာရုပ်ရည်ပြည့်ပြည့်ခြင်းသည်အရေးပါသောနေရာကပါဝင်နေကြောင်းဘယ်သူမှမငြင်းနိုင်ရုပ်ရည်ကကိုမျက်စိနဲ့တက်တဲသွားလို့ချက်လိုက်ပြီးတော့မှစိတ်သဘောထားကပါထိုက်ဆိုင်တော့ကြောင့်ပို၍တန်ရုံးစင်တွေ့တာပြီးအချစ်ကခိုင်မြဲသွားရခြင်းဖြစ်နိုင်သည်ဟုတ်ပါပြီလှလို့ကြည့်ကောင်းလို့ချက်လိုက်ပါပြီထားပါတော့ဒီလကဘလောက်ကြာကြာခံပါမလဲမျက်နှာဆိုတာကလုံးဝကြီးပြောင်းလဲတော့တာမျိုးမဟုတ်ဘူးပဲထားပါတော့ကိုခန္ဓာအချိုးအစားပြည့်ပြည့်မှုကပြည့်ယွင်းသွားနိုင်သည်အီရိုဗစ်တို့အာယုဘောဇနာလို့နဲ့ထိန်းထားနိုင်တဲ့ထောင်းနုနယ်ပြုမြင့်ခြင်းကိုတော့ဘသူမှထိန်းချုပ်ထားနိုင်မည်မဟုတ်ဇေယျဆိုတာကတော့ကျင်းသေးဝါမျိုးလာမှာပဲဒီချက်မှာအချစ်ကဘယ်လိုတော့လှလို့ချစ်ပြီးလက်ထက်ခဲ့ရကအိမ်တော်သက်ကြာလာတော့ခါပြုမြင့်လန်းဆန်းသောအလှများတဖြည်းဖြည်းယိုယွင်းလာပြီထို့အခါအချစ်ကယော့သွားသလားဆိုတော့လည်းမဟုတ်ပြန်ဘူးမိမတွေမှာပထမဆုံးစပြီးအလှပက်တတ်သည့်နေရာမှာဝမ်းပိုက်ဖြစ်၏ကလေးတစ်ယောက်နှစ်ယောက်မွေးပြီးပြီဆိုလျင်ဖိုက်ကလေးပူခြင်းဆူခြင်းလာတတ်သည်တို့ရတွင်ရင်းပိုက်သည်တာမန်ပိုက်မျှမဟုတ်ပါတကားတပိုင်းတွင်ရင်းမြစ်ပိုက်ဖြစ်၏အဘဲကြောင့်ဆိုသောကိုယ်၏ချစ်လှစွာသောမျိုးဆက်ရင်သွေးကလေးများကိုဒီပိုက်သေးကပဲထုတ်လုပ်ပေးလိုက်တာမဟုတ်လားဒီအသေးစိတ်နဲ့ပင်ဒီဝမ်းပိုက်ပူပူလေးကိုလေးစားမြင်လို့ရပြန်သည်ကိုရဆန်ကျဆန်ဤလုတ်သက်အတွေ့အကြုံကိုခံမှန်းသိရှိလို့လျင်ထုံးအုပ်ကိုကြည်ရသည်ထုံးရည်များစီးကြပံများသဖြင့်မူလထုံးအုပ်ကိုမမြင်ရလောက်အောင်ပဲထုံးတွေအပေါ်ကအထက်ထက်အပွေးတက်နေခြင်းသည်ထိုကိုရဆန်ဖို့ဂုံယူပွဲအမှတ်တစိုက်ပင်သည်ဒီလိုပါပဲမျက်နှာပေါ်မှာထင်ဟပ်ပေါ်လွင်လာသည့်အရေးအကြောင်းများသည်လည်းအတွေ့အကြုံရင့်ကျက်တည်ငြိမ်မှု၏တင်ကြေးချဟုယူမှတ်နိုင်သည်ကောင်ပေါ်မှာခြေကုပ်ယူလာသောသဘင်ပြူများသည်ပင်တမိုင်းဆိုင်ရာတံပိုးတွေပဲမဟုတ်လားအသက်တွေကြီးရင့်ဥမင်းလာသောအခါငငယ်ကလိုတယောက်နဲ့တယောက်တတ်မှတ်မှုမျိုးမရှိကြတော့မောင်နှမလိုမိတ်ဆွေတငယ်ချင်းလိုချစ်ခင်တွေ့တာချင်းအပြန်လန်အားကိုးခြင်းဖြင့်တန်ရုံးစဉ်ကိုဆက်လက်ခံရနေစေပြန်သည်လျှက်စစ်ဘဝကို Transformer ဖြင့်ပြောင်းလဲသလိုအချစ်ကို1500မှ928သို့ပြောင်းလဲနိုင်ကြောင်းတွေ့ရပြန်လေသည်အချစ်နှင့်ပတ်သက်၍မကြာခဏပြောဆိုငင်းခုန်ကြသောကိစ္စတစ်ခုလည်းရှိသေးသည်အချစ်ဆိုတာရယူပိုင်ဆိုင်လိုခြင်းလားဆွန့်လွတ်အနစ်နာခံခြင်းလားဆိုသောပြဿနာပင်ဖြစ်၏တစ်ချိန်တစ်ခါကအချစ်ဟုသည်ဆွန့်လွတ်အနစ်နာခံခြင်းဆိုသောအယူဆခစ်ဆားခဲ့ဘူးသည်တချို့ကတော့ချစ်ပါတယ်ဆိုကြတဲ့ကလိုချင်လို့ပေါ့ဆွန့်လွတ်ခြင်းစကြတဲ့ကချစ်နေစရာတော့မလိုဘူးဟုပြောကြသည်ကျွန်တော်အယူဆရတော့အချစ်မှာရယူပိုင်ဆိုင်လိုခြင်းနဲ့ဆွန့်လွတ်အနစ်နာခံခြင်းနှစ်မျိုးစလုံးထွေးရွှန်ရှက်တဲ့ပါဝင်နေသည်ဟုထင်၏ညီသူမဆိုကိုချစ်သူကိုပိုင်ဆိုင်လိုသည်သာဖြစ်၏ချစ်ပြီဆိုကြတဲ့ကလက်ထပ်ယူဖို့ရည်ရွယ်စိတ်ကူးကြသည်ပင်ဖြစ်၏ထို့သူကိုချစ်သူကိုစိတ်ချမ်းသာစေခြင်းသည်ကို
ို့မှာရှိသည့်ကျင်နာယူရမှုတွေအားလုံးပုံပေးအပ်ထားခြင်းသည်ချစ်သူကိုအရာရာမှာဦးစားပေးခြင်းသည်ကျွန်တော်သိသလောက်တော့1500အချက်တွင်ရယူလိုခြင်းနှင့်ဆွတ်လွတ်ပေးအပ်ခြင်းတို့မှာထက်ဝက်စီလောက်ပါဝင်နေပြီး928မြစ်တာမှာကျတော့ဆွတ်လွတ်နေတာခံခြင်းကပို၍အကဲသာလွှမ်းမိုးနေသည်ဟုထင်၏ဤသို့ပြောနိုင်ခြင်းမှာလည်းကျွန်တော်ဤကိုရီးအဖြစ်ပြများပေါ်တည်မြီ၍ကောက်ချက်ချမိခြင်းဖြစ်ပါသည်ဒီလိုဆိုတော့မေတ္တာတရားနှင့်ပတ်သက်၍ကျွန်တော်ဤကိုရီးအကြောင်းအချက်ကလေးများကိုပြောပြဖို့လိုအပ်လာလေသည်ကျွန်တော်ကိုရန်ရောက်သောနှစ်တွင်သူ့ကိုစတင်မြင်မှုခြင်းဖြစ်၏သူတို့ညီမတို့ကျွန်တော်တို့ကျောင်းသို့ပြောင်းလာကြသောအခါကျောင်းသားလောကတွင်ကြည်စရာရှုစရာပြောစရာတစ်ခုတိုးလာသည်သူတို့ညီမသုံးယောက်ကအသက်ချင်းတိတ်ကွာကြဟန်မတူတစ်နှစ်ကြီးတစ်နှစ်ငယ်ဖြစ်နိုင်သည်ထို့ကြောင့်အရက်မောင်းခြင်းကိုလုံးကိုတဲခြင်းတိတ်မကွာကြရွယ်ရွယ်လိုဖြစ်နေသည်ကျောင်းကိုလမ်းလျှောက်လာကြသဖြင့်ကျောင်းတက်ခါနီး၅မိနစ်လောက်အလိုမှာရောက်အောင်အချိန်မှန်ကဲ့ရီလာကြပုံရသည်ဂိုက်တူဆိုက်တူသုံးယောက်ဖြစ်သောကြောင့်ကျောင်းသားများကသူတို့ကို G3 ဟုခေါ်ကြသည်ကျွန်တော်တို့အတန်းရှိမှကြည့်လျင်ကျောင်းဝင်ဘောက်ကိုမြင်ရသည်သူတို့ညီမသုံးယောက်ကျောင်းဝင်ထဲဝင်လာပုံကိုနေ့စဉ်လိုမြင်နေရသည်သူတို့ထဲကအငယ်ဆုံးဖြစ်ဟန်ကြူသောကောင်မလေးမှာဥကောင်းကိုခက်နိုင်ငိုက်ခက်ဆောင်းဆောင်းထား၍ဇက်တောင်ဇက်တောင်ရှောက်လာတတ်၏ကောင်မလေးကအဆိုးဘူးဟူသောစိတ်မျိုးဖြစ်မိတာကလွဲလို့ထူးထူးခြားခြားစိတ်မလုံရှာခဲ့မိပါစေတမ်းမှာသူတို့ထဲကအငယ်နှစ်ယောက်ကျွန်တော်တို့အတန်းနဲ့ရောက်လာသည်ကျန်တယောက်ကတော့ဆယ်ရန်းနှစ်နှစ်ဆက်ကြပြီးညချောင်းရောက်သွားဟန်တူသည်ကျွန်တော်ကမဆိုးဘူးဟုထင်သောကောင်မလေးအနေမြီမှာလေးမီဖြစ်၏သူကျွန်တော်တို့အတန်းထဲရောက်လာတော့လဲနေဆက်မှုမရှိခဲ့ထိုအချိန်ကကျွန်တော်တို့တငယ်ချင်းတစုမှာမင်းကလေးတွေနဲ့ရောရောဝင်ဝင်မနေတတ်ကြတာကတကြောင်ကျွန်တော်ကလည်းဘောလုံးကန်ဒီဘက်မှာဆိတ်ရောက်နေတာကတကြောင်ကြောင့်ဖြစ်သည်ဒီကြားထဲမှာအတန်းထဲမှကျောင်းသားတယောက်ကသူ့ကိုစိတ်ဝင်စားနေသည်ဟုတရား၏ထိုကကျွန်တော်စိတ်ထဲမှာမစီမဆိုင်စိုးရိမ်စိတ်ဝင်လာ၏ထိုကြောင့်သားကိုသူကပြတ်မချိုက်ဘူးဟုသိရသောအခါမှစိတ်သက်သာရာရသွားသလိုဖြစ်မိ၏ကျွန်တော်အနေနဲ့သူ့ကိုချီးကပ်ဖို့ကြတော့စိတ်မကူးမိသူနဲ့လည်းတခါမှစကားမပြောဘူးကဲ့ဒီလိုနဲ့ဆယ်ရန်းကိုတစ်နှစ်ထဲအတူတူအောင်ပြီးရန်ကုန်တက္ကသိုလ်ရောက်ခဲ့ကြသည်သူကဓာတ်ရုပ်ပေရာအဓိကယူပြီးကျွန်တော်ကတသနိကပေရာယူသည်ဘာသာရချင်းမတူကြသောကြောင့်တိတ်မဆုံဖြစ်ခဲ့ပဲရှိနေပြန်၏တခါတည်းရန်ကြမှသွားရင်လာရင်တွေ့မိကြပြီးဘယ်သွားမလို့လဲအတမ်းမရှိဘူးလားစသဖြင့်တခွန်းတလေနှုတ်ဆက်ဖြစ်တာလောက်ပဲရှိဒီအထိလဲဒီကောင်မလေးမဆိုးဘူးဟူသောအဆင့်ထက်မပိုခဲ့ဒုတိယနှစ်တတိယနှစ်ရောက်သည့်အထိဘာမှမထူးကြတကယ်တော့သူနှစ်ကျွန်တော်တမျိုးနယ်တဲ့အကျိုးနေကြခြင်းဖြစ်၏အနေတော်မှတယောက်နဲ့တယောက်တိတ်မဆုံဖြစ်ကြတာထူးခြားသလိုလိုတော့ရှိ၏ဒါကလည်းကျွန်တော်တို့တကယ်ချင်းကျစုစီမင်းကလေးတွေနောက်တကောက်ခေါလိုက်တာမျိုးထက်ကြပြရေးချင်းနိုင်ရန်ကက်စားဆောင်လုပ်ချင်းလက်ရေးကြပြစာအုပ်ကလေးတွေထုတ်ချင်းတို့ကိုပို၍စိတ်ဝင်စားတတ်တော်ကြောင့်ဖြစ်နိုင်၏တို့ရတွင်နှစ်ဖူးစာကဘယ်နေလိမ့်မရောသူနဲ့ကျွန်တော်ကိုတနည်းနည်းနဲ့စုံတွေ့အောင်ဖန်တီးပေးလေသည်ကျောင်းရဲ့ရှေ့ပိတ်ထားသောကာလ၏နေ့တစ်နေ့တွင်မင်္ဂလာဆောင်တစ်ခုမှာသူနဲ့တွေ့ရသည်သူနဲ့မဆုံပြစ်သည်မှာ9လ8လလောက်တော့ရှိမည်ထင်သည်သူ့အမြင်တော့အံ့ဩသွားသည်သူသည်အရင်ကလိုပိမ့်ပိမ့်တွေ့တွေ့လေးမဟုတ်တော့ကိုရီးယားနိုင်ငံလိုရုတ်တရက်ဖွံ့ဖြိုးတိုးတက်လာသည်ကိုတွေ့ရ၏ကျွန်တော်ကတကားဖွံ့ဝါရကိုအခွင့်အောင်းယူပြီးအမြတ်ထုတ်ဖို့ကြံစီသောနိုင်ငံခြားကုမ္ပဏီလိုမျိုးမဟုတ်ရပါအကျိုးတူပူးပေါင်းဆောင်ရွက်လိုသည့်သဘောထားဖြစ်ပါသည်ကျွန်တော်စိတ်ထဲတွင်အရင်တုန်းကလိုဒီကောင်မလေးမဆိုးဘူးဆိုတာမျိုးမဟုတ်တော့ပဲဟာတော်တော်လှတာပဲဟူ၍ဝန်ခံရပါတော့သည်။ဘာကြောင့်ခုမှရုတ်တရက်အကြီးကျယ်စိတ်ဝင်စားသွားမိရပါသလဲ။ဒီလိုဖြစ်ပါလိမ့်မည်။ဟိုရင်ကိုရန်တုန်းကသူ့ကိုစပြီးမြင်ခဲ့စဉ်ကပင်မတိစိတ်နဲ့စိတ်ဝင်စားနေလိမ့်မည်။ဒါကြောင့်သာသူ့ကိုတခြားကျောင်းသားတစ်ယောက်ကချင်းကပ်ဖို့ကြိုးစားရတာကိုတဝင်တူမိခဲ့ခြင်းဖြစ်သည်။တိစိတ်ကအုံနောက်ထဲမှာရှိပြီးမသိစိတ်ကနှလုံးသားထဲမှာရှိမိချင်းအရင်ကနီးလျက်နဲ့ဝေးနေကြပြီးအခုတော့ဖူးစာခံအကြောင်းအရအချိန်တန်ပြီဖြစ်၍သူတို့နှစ်ဦးသည်
ဖက်ဆက်ကော်ပိုရေးရှင်းတစ်ခုကိုပူးပေါင်းဖွင့်လှစ်လိုက်ကြခြင်းပင်ဖြစ်ပါတည်းချင်းမိပြီဆိုပြန်တော့လဲကျွန်တော်မှာအယူမှုဖြစ်ရသည်တကယ်ချင်းတွေကတော့မင်းဟာကလွန်လွန်းတယ်ဟုပြောယူရသည်ကျွန်တော်မှာအခုပင်သူ့အချစ်ကိုမရလျင်တည်တော့မလို့ဖြစ်နေသည်သူဖြင့်ကျွန်တော်စာကြောင်ရေးသည်စာထဲမှာပါသည့်အသေးစိတ်တွေကိုတော့မပြောတော့ပါစာပြန်ပြအောင်တော့ပြန်ပါနော်မချစ်ဘူးဆိုရင်တော့မုန်းနေဆိုတဲ့စာကြောင်လေးကိုထည့်ရေးပေးလိုက်ပါအဲ့ဒီမုန်းနေဆိုတဲ့စကားလေးကိုပဲကိုတသက်လုံးအမြဲတမ်းတင်ထားပါမယ်ဒါမဲ့လေးမရဲ့ချစ်တယ်လို့ပဲပြောပါနော်ငွေချင်းတွေကစာကိုဖတ်ကြည့်ပြီးရေးထားတာတော့မစိုးဘူးဒီစာကိုဘလို့ပေးမှလဲဟုမေးသည်ကြောင်းပိတ်ထားတော့ပေးဖို့ခက်နေတယ်ကွာစာရက်ကထည့်လိုက်ရင်ကောင်းမလားလို့အာဘယ်ဖြစ်မလဲကွာသူနဲ့မင်းချင်းကအရင်ကလည်းရင်းနှီးနှီးရှိကြတာမဟုတ်ဘူးပြီးတော့ဒီကြားထဲမှာလည်းနေ့နေ့ချီးပြီးကြောင်းအဆက်ဆက်မရှိနေလာပြီးမှရုတ်တရက်စာပေးလိုက်တဲ့ဆိုရင်ဟိုကဘလို့ထင်မလဲကျတော့ငါဘာလို့တင်လဲကျောင်းဖွင့်ခင်အတွင်းမှာသူတို့အိမ်ကိုနှစ်ခေါက်သုံးခေါက်လောက်သွားလဲရမယ်ပြီးတော့အခြေအနေကိုအကဲခဲရမယ်မင်းပေါ်မှာခင်မင်မှုရှိပုံရတယ်ဆိုရင်ကျောင်းဖွင့်တဲ့အခါကြိုးစားကြည့်ပေါ့တို့နဲ့လေးမေတို့အိမ်တို့သွားလဲဖြစ်ရင်ကျွန်တော်တကယ်ရင်တယောက်ကလှူသားကောက်လိုက်တတ်နေသည်ဒါရုပေကအဓိကဖြစ်၏လေးမိကလည်းဓာရုပေရာဆိုတော့မှတ်စုစာအုပ်ငှားဖို့အကြောင်းပြရင်သွားကြသည်လေးမိတို့မိသားစုသည်ခြံဝန်းကျယ်တဲ့ကရှေးအိမ်ကြီးတစ်လုံးမှာမိသားစုဝင်တွေတိုက်တိုက်ဝန်းဝန်းစုပေါင်းနေကြခြင်းဖြစ်၏သူတို့မှာမောင်နှမတွေအများကြီးရှိသည်သူတို့ကကျွန်တော်တို့ကိုပြူငါစွာကြိုဆိုပြီးကောင်းစွာအဲ့ဝတ်ပြုကြပါသည်ထွေရလေးပါးစကားပြောဆိုကြရာတွင်တငယ်ချင်းတွေကသာဥဆောင်ပြီးပြောနေရသည်ကျွန်တော်ကတော့ကိုအတွင်းစိတ်ကမယုံမသားဖြစ်နေတော့ကြောင့်ရှက်တလို့လို့ဘာလို့လို့နဲ့စကားတိတ်မပြောရဲပဲသူ့ကိုယ်သာတစ်ချက်တစ်ချက်ခိုးကြည့်မိရှိုးတိုးရှမ်းတဲ့ဖြစ်နေခြင်းကိုတက်တာရရအောင်ရင်နွေးချမ်းတွေကြီးဖြစ်တော့နေမိကြတော့ဝင်းထဲမှာရင်နွေးတွေများပြီးစီးသွားကြလာသည်ဟိုကောင်တွေကတော့လေးမေကြီးအမကြီးနဲ့လေကျော်မိပြီးစကားစမဖြစ်နိုင်ဖြစ်နေသည်သူတို့ကကျွန်တော်ကိုစကားပိုင်းနဲ့ဝင်ဆောင်ဆွဲခေါ်ဖို့ကြိုးစားသေးသည်ကျွန်တော်ကတော့ကိုယ်ဒုက္ခနဲ့ကိုမှုစကားတော့ဟာဟာမပြောနိုင်ပဲဖြစ်နေ၏အပြန်ကျတော့မင်းကဘလို့ဖြစ်ကြလဲငါတို့ကစကားကြောင်းပေးနေရတော့ဝင်မပြောနိုင်ပဲဘာကြောင့်မျက်စိမျက်နှာပြက်နေရတာလဲဟုတ်တငယ်ချင်းတွေကအပြစ်တင်သည်ငါတိတ်ပြီးတေးပေါက်ချင်တယ်လို့ကွာရင်းနှီးချမ်းတောက်တာများသွားလို့သူတို့ကဝိုင်းဟားသည်ဘာပဲဖြစ်ဖြစ်အစီအစဉ်ကအောင်မြင်ပါသည်တငယ်ချင်းကလေးမေစီကမှတ်စုစာအုပ်ငှားလာသည်နောက်တစ်ပတ်လောက်နေတော့စာအုပ်ပြန်ပေးတာအကြောင်းပြပြီးတစ်ခေါက်ချက်သွားသည်နှစ်ပတ်လောက်နေပြန်တော့ကျောင်းနေဘက်တယောက်ဤအဖေဆုံးလို့ကုမေကောက်ဖို့တခါထက်ရောက်ပြန်သည်နောက်ခေါက်များမှာတော့ရင်နွေးချင်းတိတ်မတော့ရတော့ပါလေးမေနဲ့ကျွန်တော်မှာဟိုအရင်လိုမေထုခေါ်ပြောအဆင့်ထက်ပိုပြီးရင်းနှီးမှုရှိလာသည်သူ့စိတ်ထဲတွင်ကျွန်တော်တို့ဘာကြောင့်သူတို့အိမ်ကိုတလားလောက်အတွင်းမှာသုံးခါလာလဲရသလဲဟုတွေးကျင်တွေးမိလည်းမည်ကျွန်တော်ကသူ့ကိုတစ်ချက်တစ်ချက်ခိုးကြည့်တာကိုရေးမိရင်တော့အကြောင်းရင်းကိုသဘောပေါက်တော့ပါသည်နောက်ပိုင်းတွင်ထိုအကြောင်းကိုပြန်ပြီးကြည့်တော့ထိုစဉ်ကသူလုံးဝမရေးမိပါဟုဆိုသည်ကျွန်တော်ကသူ့ကိုလာရစ်ချင်းဖြစ်သည်ဟုမထင်မိကျွန်တော်တကယ်ချင်းတယောက်ယောက်ကသူ့အမတယောက်ယောက်ကိုစိတ်ဝင်စားနေလို့လာတာပဲဟုထင်မိသည်ဟုဆို၏ကျွန်တော်ပညာရေးတက်တန်တလျှောက်မှာကျောင်းမြင့်မြန်ဖွင့်ပါစေဟုဆုတောင်းမိခြင်းသည်ဒီကြေးချင်းပထမဆုံးဖြစ်၏ကျောင်းပြန်ဖွင့်လို့ပြောမိတာလဲဒီတစ်ခါသာရှိပါသေး၏အရင်ကပထမဆုံးအတန်းချိန်အမြဲလွတ်တက်တဲ့အကောင်တယောက်ဟာခုတော့မနဲ့အစောကြီးကလေးကကျောင်းကိုရောက်နေတယ်ပြီကျောင်းဖွင့်ခြင်းသူ့အတန်းချိန်စင်းကိုတောက်ခုထားရသည်သူ့အတန်းပြီးကန်ဒီတွင်မလန့်မကန့်ကသွားဆောင်နေသည်သူ့အတန်းချိန်ကထွက်လာမှဇင်းကြံတောင်ကျိုးမှစုံအောင်ချိန်ရသည်ဒီဘက်လာရင်ကျောင်းတည့်မမျောလင့်မဲ့တွေ့တယ်လို့မျိုးပေါ့သူကကျွန်တော်ကိုတငယ်ချင်းတယောက်လိုခင်မင်ရင်းနှီးစွာလက်ခံစကားပြောဖို့ရသည်တို့တော့အာတမီစာပေးဖို့အစီအစဉ်ကတော့အထမမြောက်သေးရေးပြီးသားစာကလွယ်ထဲမှာတော့အမြဲပါသေးဘယ်နည်းပင်ပုံပေးရမှန်းမသိတဲ့ဖြင့်ကြံ့ကြာနေရ၏ဘလာဆောင်တော့ကိုအဖုံဖုံးသည်အဖုံးချမှာစာအိတ်ကိုထည့်သည်စာကြီးတက်တက်ပြတာချက်စာလျင်စောင်းချမှာ
ညှက်ပေးတာကပိုပြီးအင်ဂျီရရသည်ရွေးလူဖို့လဲတိတ်ခံရှိသည်ဟုတွေ့မိတော့ကြောင်းပဲတရက်တွင်သူ့အတန်းပြေးချိန်ကိုသွားဆောင်သည်အတန်းကြီးကသူထွက်လာသည်တယောက်ထဲမဟုတ်အဖော်ကျောင်းသူတယောက်ပါသည်စားတော့ဆိုင်တန်းဘက်ထွက်သွားသည်ကျွန်တော်မတိမတာနောက်ချမ်းပြေးလိုက်သွားသည်သူအေးကြီးဆိုင်မှာထိုင်သည်ကျွန်တော်လက်ဖက်ကြီးဆိုင်မှာစောင့်ကြည့်သည်အေးတော့ပြီးတော့သူတယောက်ထဲပကံလမ်းဘက်ထွက်သွားသည်အိမ်ပြန်ဖို့ကားမတန်းရှိရသွားတာပဲကျွန်တော်နောက်ကလိုက်သွားသည်ယောက်ျားတယောက်ခြေလမ်းနဲ့ဆိုလျင်ခဏလေးနဲ့မေးရမည်တို့ရတွင်ကျွန်တော်ကကျွန့်ဆုတ်ဆုတ်လုပ်နေမိ၍လမ်းထိပ်ကားမှတ်တံရောက်ခံနေမှပြန်ဘေးချင်းရှင်မိပြန်တော့မလို့လားဟုတ်ကျွန်တော်ကနှုတ်ဆက်မိမိသည်ဟုတ်တယ်အတန်းမရှိဘူးလားရှိတယ်ဟုတ်ရောင်ပြီးကျွန်တော်ဖြေမိသည်အတန်းရှိရတာနဲ့ဒီကားမှတ်တံကိုဘာအတွက်လာတယ်လဲဟုတ်သူတွေးစရာဖြစ်သွားတော့မည်မထူးလှုပ်ဆန်ရှိရလှုပ်တော့လေလွေထရစာထည့်ထားသောစာအုပ်ကိုလက်နှင့်ဆန်းကြည့်မိသည်ဆွဲမထုတ်ရသဖြင့်စာအုပ်ထောင်စုံကိုလက်နှင့်ပုတ်နေလိုက်မိ၏ထိုစမှာဘတ်စကားဒစင်ထိုးဆိုင်လာသည်သူကသွားမယ်ဟုပြောပြီးကားပေါ်တက်သည်ကျွန်တော်ရောင်ကြောင်ပြီးရက်နေမိ၏ထိုစမှာခက်လှမ်းလှမ်းတွင်ရက်နေသောကျောင်းသားနှစ်ယောက်ကိုလှမ်းမြင်လိုက်ရသည်တယောက်ကကြံတယောက်ကိုသွားတော့လိုက်တော့ဆိုသည့်သဘောဘတ်စကားဘက်ကိုမျက်စပြပြီးပခုံးကိုတွန်းလိုက်သည်ကြံတယောက်ကကျွန်တော်ကိုဖြတ်ခနဲ့တစ်ချက်ကြည့်ပြီးကားရှေ့ဘက်ကလိုက်တက်သွားသည်ကားကထွက်စပြူသည်ကျွန်တော်ခေါင်းထဲမှာအကျွေးကြရစက်ဝင်ရောက်လာပြီးဒီကောင်၄မိနစ်ကိုလိုက်တာငါနောက်ကျချန်ခဲ့ပြီဒီလိုကိစ္စမျိုးမှာမိနစ်ပိုင်းလောက်နောက်ကျလာနဲ့တသက်လုံးလွှဲရတာမျိုးဖြစ်ရတယ်ကားကအရှိန်ယူနေပြီကျွန်တော်ကားနောက်ကိုပြေးလိုက်သည်နောက်ပေါက်လက်ကန်နှန်းကိုဖမ်းဆုပ်ကန်ပြီးလွှားခနဲ့ခုန်တက်လိုက်သည်ချိန်နင်းကုန်နှင့်ချီတော့ကမထီခင်လေအချိန်တွင်ခေါင်းထဲသို့အကျွေးတစ်ခုဖြက်ခနဲ့ဝင်လာသည်ခုနေများကားပေါ်ကပြုတ်ချပြီးသေသွားခဲ့ရင်အချစ်ထွက်အသက်ဆွန့်သွားရှာပါကလားလို့သူပြန်ရင်မဟုတ်ဘူးတိတ်မလုံးနဲ့လေအေးစစ်စီပါကားဆရာကကျွန်တော်လက်မောင်းတစ်ဖက်ကိုဖမ်းကင်ထင်းရင်ပြောလိုက်ရင်ကျွန်တော်ကကျေးဇူးပဲဟုရည်ကြဲကြဲပြောပြီးကားအတွင်းပိုင်းကိုငုံဝင်လိုက်သည်ကားကသိကျက်လှသည်မဟုတ်တော့လဲရှေ့ပိုင်းကိုတိုးဝင်သွားဖို့တော့သိမလွယ်သေးကားရှေ့ပိုင်းကိုလှမ်းကြည့်လိုက်တော့ကလူကြားထဲမှလေးမိကိုသူစွန်းသစမြင်ရသည်သူ့နောက်လိုက်လာသည့်ကောင်ကိုတော့မမြင်မိဘာပဲဖြစ်ဖြစ်လေးမိညာကိုကပ်ဖို့ဒီကောင်စ조사มาတော့သိကြသည်လူချက်ကြကိုအခွင့်ကောင်းယူပြီးလူချင်းထီအောင်လို့၍အသားယူနေလင်မလားဟုတွေးမိတော့ကရင်းနေတုံကြီးချွေးပြန်ကျင်လာသည်ရှေ့နားစီသို့တိုးဝင်ဖို့조사တော့လဲမိမကြီးတယောက်ကအလိုတော်ဘယ်နဲ့တော့တိုးလာကြည့်လားဟုဆိုသဖြင့်ရှေ့မဆက်ရဲပဲအသာနေလိုက်ရသည်ကြည့်မြင်တိုင်းညစေးမှတ်တိုင်းတွင်လူကြော်တော်များများဆင်းသွားသောကြောင့်ကားရှေ့ပိုင်းသို့တိုးဝင်သွားလိုက်နေသည်လေးမိဘေးမှာကလျက်ရက်နေသူမှာဟိုကောင်မဟုတ်နွားတို့ကလာကြီးတယောက်ဖြစ်၏ကလာကြီးရဲ့ဟိုဘက်မှာမှဟိုကောင်ရက်နေသည်သူသည်လေးမိနားတွင်ကက်ခွင့်မရတော့လဲမကြာခဏဆိုသလိုစူးစူးဆက်ဆက်ကြည့်နေတာတည်သည်လေးမိကလည်းဒါကြောင့်ကလားကြီးကိုအကာအကွယ်ယူထားခြင်းဖြစ်လိမ့်မည်ကျွန်တော်စိတ်ကူးတစ်ခုရလိုက်သည်ဟိုကောင်ဟန့်သွားအောင်တခုခုလုပ်ရမည်လေးမိဟုကျွန်တော်ခေါ်လိုက်၏သူဆက်ခနဲ့လန့်ပြီးလှည့်ကြည့်သည်ကျွန်တော်ကိုမြင်မှစိတ်သက်သာရာရသွားလိမ့်ဝမ်းသာသွားဟန်လည်းကြူသည်သူ့တငယ်ချင်းရောက်လာပြီဆိုပြီးအားပြတ်သွားခြင်းပဲထင်မင်းမှုပေးထားပါလားဟုကျွန်တော်ပြောသည်သူကနေပါစေရပါတယ်ဟုပြောပြီးမှသဘောပေါက်သွားပုံဖြင့်ထမင်းဘူးလှန့်ပေးသည်အပေါ်ပါလာကြောင်းတည်သွားသဖြင့်ဟိုကောင်ကလည်းရွှေမန်းယုံမှတ်တိုင်မှာဆင်းသွားတော့သည်ညီနီကုန်းစည်းမှတ်တိုင်တွင်လေးမိထိုင်စီရနေရာရသည်သူကကျွန်တော်ကိုမော်ကြည့်၍ထမင်းဘူးပြန်ပေးလေကျေးဇူးပဲဟုပြောသည်ကျွန်တော်ဆုံးဖြတ်ချက်ချလိုက်၏လွယ်ထဲကစာထည့်ထားသည့်စာအုပ်ကိုထုတ်ပြီးစာအုပ်နှင့်ထမင်းဘူးကလေးပေးလိုက်သည်သူကရုတ်တရက်မှုလှမ်းယူလိုက်ပြီးမှစာအုပ်ကိုမြင်ပြီးဒါကားဟုရေရွတ်လိုက်စမှာကျွန်တော်လူကြားထဲကတိုးဝှေ့ပြီးအပေါက်ကဖက်ထွက်လိုက်သည်နောက်မှတ်တိုင်မှာကားရကြောင့်ကျွန်တော်ဆင်းနေခဲ့၏ကျွန်တော်သည်လိုင်းစင်အစစ်ခံရပြီးနောက်ချော့ချော့မောမောထွက်ခွာခွင့်ရလာသောကားဒရိုင်ဘာတယောက်လုံးပေါ့ပါရှင်လန်းသွား၏ဒီပိုင်းနဲ့ထဲတွင်ကျွန်တော်သည်စာပေနည်းတစ်ခုကိုမမျှော်လင့်ပဲတီထွင်နိုင်ခဲ့သူတယောက်ဖြစ်ကြောင်းကိုလည်းသတိရမိ၏နေကလေးတယောက်ကိုစာပေးတယ်ဆိုရမှာလူရှင်းသည့်နေရာမှာသာစာပေးရစမည်ခုတော့
ဘတ်စ်ကားပေါ်မှာလူတွေပြစ်ကြက်ညံ့နေကြတယ်။ဘာပဲဖြစ်ဖြစ်လူတွေကြားထဲမှာဆိုတော့ငင်းဆန်နေလျင်ရှက်စရာဖြစ်ပြီ။ထို့ကြောင့်မဖြစ်မနေယူထားလိုက်ရပြီမဟုတ်လား။ဘလောက်ပိုင်ထားသလဲ။နော်။တငယ်ချင်းလိုပဲခင်ကျင်တယ်ဟုသူကပြောသည်။သူ့ကိုစိတ်ဆိုးလားဟုမေးသောအခါစိတ်တော့ဆိုးကျင်တယ်ဒါပေမဲ့မဆိုးတော့ပါဘူး။နောက်တစ်ခါဒါမျိုးလုပ်ရင်တော့စိတ်ဆိုးမိမလားမသိဘူး။သူစကားတွေကိုပငယ်ချင်းတွေကပြန်ပြောပြသည်။အမှုတစ်ခုကိုစီစစ်ဝေဖန်ပြီးသဲလွန်စားရှာသလိုအသေးစိတ်ဒိဗေကောက်ကြည့်ကြသည်။စိတ်တော့ဆိုးကျင်တယ်ဟုဆိုသဖြင့်ကျွန်တော်ချစ်ကိုလက်ခံပြီးအရေးရောမရှိသေး။ဒါပေမဲ့မဆိုးတော့ပါဘူးဆိုတာကတော့အတက်ပွင့်။ကျွန်တော်ကိုခွင့်လွှတ်သည့်သဘော၊တန်ရောစင်ရှိသည့်သဘော၊တို့ရရင်နောက်တစ်ခါဒါမျိုးလုပ်ရင်လို့ဟန်လိုက်တာကတော့တိတ်အလားလာမကောင်းချင်။ဒါပေမဲ့နောက်တစ်ခါဒါမျိုးလုပ်ရင်စိတ်ဆိုးမယ်လို့ပြောတာမဟုတ်ဘူးနော်။စိတ်ဆိုးမိမလားမသိဘူးလို့ပြောတာဟာမသိကြတဲ့သဘော။သူကိုယ်တိုင်လည်းမင်းကိုလက်ခံရမလားညင်းပယ်ရမလားပြက်ပြက်သားသားမဝေခွဲနိုင်သေးတဲ့သဘောပဲ။မျောလင့်ချက်ရှိသေးတယ်ဆက်ပါလို့။ဟုတ်တငယ်ချင်းတွေကအားပေးသည်။ထို့ကြောင့်နောက်ထပ်စာတစ်စောင်ပေးပြသည်။အရင်တစ်ခါလိုပဲဘတ်စကားပေါ်မှာပေးလိုက်ခြင်းဖြစ်၏။ဒီကြိမ်ချိန်မှာလည်းသူစီကအပြေမရစိတ်ဆိုးသည့်ပုံစံနဲ့မပြတို့တက်မှုတော့ရှိသည်သူကကျွန်တော်ကိုအေးအေးဆေးဆေးလက်ခံစကားပြောခြင်းပင်ဖြစ်လောလောဆယ်မှာဒါမျိုးတွေမစဉ်းစားကြင်သေးဘူးဟုသူကပြောသည်ဘယ်တော့စဉ်းစားမှာလဲဒါတော့ဘယ်သိမလဲစောင့်ရတာကြားလာပြီဘာလဲသူစဉ်းစားတဲ့အချိန်ထိမစောင့်နိုင်ဘူးလားသူစကားအသွားလာရတော့ကျွန်တော်အချိန်ကြီးကောင်းနေသည်ဟုယူဆနိုင်သည်တို့ရတွင်စာချုပ်စာရမ်းနဲ့လုပ်သောကိစ္စတွေတောင်ဟုတ်ဖြစ်တာမျိုးတွေရှိနေသေးတာခုလိုကိစ္စကအချိန်မြွေပြက်ပြဲသွားနေသည်ဒီကြားထဲကျောင်းကရက်ရှည်ပိတ်သွားပြန်၏ကျောင်းဖွင့်နေတော့ကဆိုရင်နည်းနည်းတော်သေးသည်သူ့ချစ်ကိုမရသေးတော့လဲသူ့ကိုမြင်တွေ့ခွင့်ရသည်စကားပြောခွင့်ရသေးသည်ကျောင်းပိတ်လိုက်တော့ရှင်ထဲမှာဟာသွားသည်နေမထီထိုင်မသာဖြစ်ရသည်ထိုခါကျမှသူ့ချစ်ကိုရယူလိုသောဆန္ဒကပို၍ပြင်းပြလာသည်ဒီချိန်မှာအခွင့်အရေးတည်းရဖန်တီးလာသည်ညရဲမှာသူနဲ့ကျွန်တော်တငယ်ချင်းတယောက်မမျှော်လင့်ပဲစုံမိရမှာသူအင်္ဂလိပ်စာသင်တန်းတစ်ခုတက်နေကြောင်းသိရသည်တငယ်ချင်းကကျွန်တော်ကိုလာတဲ့ရင်ပေးသည်ဒီလိုနဲ့သူ့ကိုတွေ့ခွင့်ရပြီးတတိယစာစောင်ကိုပေးပစ်ခဲ့ပြန်သည်ထိုစာရဲတွင်စောင့်ကြရသည့်ရက်တွေလည်းကြာပြီဖြစ်ကြောင်းတတိယအချိန်နှောက်ယှက်ခြင်းလို့ထင်ကျင်လဲထင်နိုင်ပါကြောင်းတို့ရတွင်တတိယအချိန်တုံ့နှိပါဝေလုပ်နေခြင်းမျိုးတော့မဖြစ်စေလိုကြောင်းဒီတစ်ခါတော့အဖြေပေးပစ်အောင်ပေးဖို့အကြောင်းခဏရဲ့ပြည်သည့်နေ့တွင်လာခဲ့မည်ဖြစ်ကြောင်းထိုနေ့တွင်စာအုပ်တော်ကိုပေးမည်ဖြစ်ကြောင်းကျွန်တော်အချစ်ကိုလက်ခံလျင်ထိုစာအုပ်ကိုယူပါငင်းပယ်မည်ဆိုလျင်ထိုစာအုပ်ကိုမယူပါနှင့်ဒီစာသည်နောက်ဆုံးအချိန်ကြိုးစားခြင်းပင်ဖြစ်သည်အကယ်၍ဒီချိန်အကြောင်းမပြန်ခဲ့လျင်နောက်နောက်ဘက်တော်မှထပ်ပြီးမနှောက်ယှက်တော်ပါဟုဂရုပေးပါကြောင်းရေးသားထားသည်ကျွန်တော်စိတ်ကူးကဘလာစာအုပ်တော်ထဲတွင်သူ့ကိုဘလောက်ချစ်ကြောင်းခုလိုကျွန်တော်အချစ်ကိုလက်ခံခဲ့သဖြင့်အလွန်ဝမ်းသာကြောင်းကျွန်တော်တော့ပြောရတဲ့လူဘယ်မှမှရှာလို့ရမှာမဟုတ်ကြောင်းရေးပြီးသူ့ကိုပေးမိ။သူကကျွန်တော်ချစ်ကိုလက်ခံသည့်နေ့ဖြင့်ထိုစာအုပ်ကိုယူသွားပြီးလျင်ကျွန်တော်ရေးထားတာတွေဖတ်ပြီးပျော်ရွှင်မှုကိုမျှဝေခံစားရလိမ့်မည်။တကယ်တော့ကျွန်တော်အချမ်းမှာစိတ်ကူးရင်စံနေ။သူကကျွန်တော်ပေးသည့်စာအုပ်ကိုချိန်သေးယူပါမည်ဟုဘယ်လိုလုပ်သေးသေးချာချာသိနိုင်ပါမလဲ။ဒီတစ်ခါတော့ဖြစ်လောက်သည်ဟုကိုကိုကိုအထင်ကြီးပြီးဆွံ့ရွတ်လှုပ်ချလိုက်ခြင်းသာဖြစ်၏။အမှန်တကယ်လဲသူသည်ကျွန်တော်ပေးသည့်စာအုပ်ကိုမယူခဲ့ပါကျွန်တော်ချစ်ကိုညှင်းပယ်လိုက်သည့်သဘောပင်ဖြစ်သည်ဟုယူဆရသည်ဟွန်းမယူချင်ဘူးဟုပြောပြီးသူဘတ်စကားပေါ်တက်သွားသောအခါရင်ထဲကဟာကနေဖြစ်သွား၏မှားပြီဆိုတာသိလိုက်သည်ကိုကိုကိုလည်းအပြစ်တင်ရမဆုံးအောင်ဖြစ်ရ၏ဘယ်သူကမှမတိုက်တွန်းပါပဲနှင့်ကိုဟာကိုဆက်ဆော့ပြီးဒီတစ်ခေါက်နောက်ဆုံးအချိန်မှဟုစာထဲမှဂရီပေးမိသည်ယောက်ျားတစ်ယောက်နေဖြင့်ကိုပေးတော့ဂရီကိုမြဲအောင်ထိမ့်သိမ့်ရပြီလေမြေအစတော့ကမစင်စားခင်မိတကယ်လို့သူကညင်းလိုက်လျင်ဘလို့နေမလဲသူနဲ့အဆက်အသွယ်ထမလို့ပဲနေနိုင်ပါမလားတက်စားခဲ့ဖို့ကောင်းသည်ခုတော့ဘာမှမတက်နိုင်ကြီးတကယ်ကြုံလာတော့တော်တော်ခံစားရသည်သူဘတ်စကားပေါ်တက်သွားပြီးနောက်လူကထူပူပြီးအသိစိတ်ကင်းမဲ့သလိုဖြစ်သွား၏ရံကုန်မြူထဲမှာအတိတ်ပဲမဲ့ရှောက်သွားနေမိသည်ဘယ်သွားလို့သွားနေရမှန်းလည်းမသိကားလမ်းများကိုသတိမမူပဲဖြတ်ကူးသဖြင့်ကားတိုက်ခံရမလို့ပဲဖြစ်ရသည်
ကာသမများ၏အတန်တိတ်ဆဲဆူရည်ရွယ်ခြင်းကိုခံရသည်ဥတီယာမဲလျှောက်သွားနေရင်ကလေးမေ၏အမတယောက်အလုလုသောရုံးရှိကိုရောက်လာသည်လေးမေတို့အိမ်ကိုသွားလည်ရင်ကထိုမာကြီးနှင့်ခင်မင်ခဲ့သည်သူတို့ရုံးကိုနှစ်ခေါက်သုံးခေါက်သွားလည်ခဲ့ပြီသူမျိုးသားနှင့်မှတည်ကျွမ်းခဲ့ရသည်အမကြီးကကျွန်တော်ပေါ်ခင်မင်မှုရှိပုံရသည်ဘာရမဟုတ်အမကြီးနှင့်တွေ့ချင်းစိတ်ပေါ်လာသည်အာခိုရရှာခြင်းသည့်သဘောဖြစ်လိမ့်မည်ရုံးတဲ့သူဝင်လာခဲ့၏အမကြီးရောသူ့အမျိုးသားပါတွေ့သည်သူတို့ကရုံးသက်သာဆိုင်မှာလက်ဖက်ရည်လိုက်ကြိုက်သည်ကျွန်တော်ကစကားနည်းနေသည်တစ်ချက်တစ်ချက်ငင်းငင်းငံငံဖြစ်နေသည်မျက်စိမျက်နှာတိတ်မကောင်းလှဒီကြားထဲမှာကျွန်တော်ကဖျားနေသည်ထိုရက်ကမိုးရွာလိုက်နေပူလိုက်ဖြစ်နေသဖြင့်နှာစည်းချောင်းဆိုးဖြစ်နေသည်မျက်နှာကလည်းချောင်ကျနေပြီးတနာစရာရုပ်ပေါက်နေဟန်ကျူသည်အမကြီးကသူ့အမျိုးသားကိုဒီစုံတစ်ခုခတ်တိုးတိုးပြော၍အလုပ်ရှိသည်လို့တွားအောင်မယ်စကားပြောနှင်းကြဆိုပြီးထွက်သွားသည်ဘာအကူအညီပေးရမလဲလို့မင်းကိုမေးကြည့်ပါတဲ့ကွာအမကြီးအမျိုးသားကပြောသည်ကျွန်တော်ဒုက္ခကိုဖွင့်ပြောရကောင်းမလားစဉ်းစားသေးသည်ပါးစပ်ကမထွက်ကိစ္စမရှိပါဘူးကိုရပြီးသွားပါပြီဟူ၍သာပြောလိုက်သည်ခဏကြာတော့ကိစ္စရှိလို့ဆိုပြီးလာခေါ်သည်ဖြင့်အမကြီးအမျိုးသားရုံးနေပြန်သွားသည်ကျွန်တော်ကိုခဏစောင့်နေဖို့မှာသွားသည်ကျွန်တော်စိတ်ကူးတစ်ခုရသဖြင့်စာတို့လေးတစ်စောင်ကိုလက်ဖက်ရည်ဆိုင်မှာပင်ထိုင်ရည်သည်နောက်တော့ဘယ်တော့မှမနှောက်ရှက်တော့ပါဘူးလို့ပေးထားတဲ့ကလေးကိုတီးပါမယ်လို့ထပ်ပြီးကြည်ပေးပါတယ်အမြဲတမ်းချစ်နေမယ်ဆိုတာကိုတော့ယုံကြည်စေခြင်းတည်းဟုရေးထားသည်ကျွန်တော်ယုံတဲ့သူဝင်ခဲ့သည်အမကြီးစပွဲရှိမှာတွားရက်သည်အမကြီးကမော့ကြည့်ပြီးထိုင်လေဟာဟုပြောသည်ကျွန်တော်ကစာကိုစပွဲပေါ်တင်လိုက်သည်ဒါလေးပေးပေးပါအမရဲ့ဟုပြောပြီးခြာကနေလက်ထွက်လာခဲ့သည်ရုပ်ရှင်တွေထဲမှာလို့ဇေဘွန်တွေဖွာကနေဝဲပြန်ပြီးလှလှပပထွက်လာခဲ့ခြင်းမျိုးမဟုတ်ဖြစ်ချင်တော့လက်ထွက်ခါနီးကလေးမှာနှာခေါင်းထဲမှာနှာရည်ကစီးကျလာသည်ထို့ကြောင့်နှာရည်ယုံမကြအောင်ရှုပ်ခနဲရှုံသွင်းပြီးအ мян လက်ထွက်ရခဲ့ရခြင်းဖြစ်သည်ကျွန်တော်ဤလွမ်းကန်းကမပီပြင်းပဲဟာသဆန်ဆန်ဖြစ်ခဲ့ရလေသည်တို့ရတွင်ဒီလိုမတည့်ဖြစ်သွားတာကပင်ကျွန်တော်ကိုအကြီးကျယ်အကျိုးပြုခဲ့လေသည်အเจ้าမှာနေမကောင်းလို့မျက်နှာကချောင်ကျမျက်လုံးကနေနေရတဲ့ကြားထဲနှစ်ချင်းကိုရှုပ်ခနဲရှုံသွင်းလိုက်တာကိုအမကြီးကကောင်းလေးငိုတော်ငိုသွားရှာတယ်ဟုထင်သွားခြင်းပင်ဒီထို့ကြောင့်ကိုလည်းသူညမလေးမီကိုပြောပြရင်ကျွန်တော်အတွက်တိုက်တွန်းဖြောင်းဖြားပေးပုံရသည်လေးမီကလည်းသူ့မှစကားကြောင့်ကျွန်တော်ကိုတနာသွားဟန်တူသည်နောက်တစ်ပတ်လောက်ကြာတော့ခါလေးမီစီကစာတစောင်ရောက်လာသည်ကျွန်တော်အချစ်ကိုလက်ခံကြောင်းအချက်ပြသည့်ကြံပြားလေးတစ်ပုတ်ပါလာလေသည်လိုလေကန်ကြီးပြီလို့သာပေါ့ဟုကျွန်တော်ရေရွတ်မိသည်ကိုအတော့မကြတာကိုလည်းသိရှိဝန်ခံရသည်သူစီနောက်ဆုံးရေးလိုက်သည့်စာရဲတွင်ဒီတစ်ခါအဖြေမရရင်နောက်ဘယ်တော့မှမနှောက်ရှက်တော့ဘူးဟုပါရှိသည်ဒါကိုသူကရာဇသံပေးတာပဲဟုအတေပဲကောက်သည်တကယ်ချစ်ရင်ဘလောက်ကြာကြာစောင့်နိုင်ရမှာပေါ့ခုတော့နေငါ့ကိုမြင်မြင်ချစ်ချစ်မချစ်ရင်နောက်ဘယ်တော့မှမမျှော်လင့်နဲ့ဆိုသည့်သဘောဖြစ်သွား၏မင်းကလေးတယောက်၏မာနကိုသွားထိခိုက်သည်ထို့ကြောင့်ကျွန်တော်ပေါ်ပြက်ပြက်တောက်တောက်လုပ်ပြဖို့တောင်စိတ်ကူးမိသည်ဟုသူကပြန်ပြောပြသည်နှစ်ချီကယ်ပြီလို့သာသူ့ချစ်ကိုရခဲ့ခြင်းဖြစ်သည်ဟုအမှန်တိုင်းရိုးသားစွာတင်ပြလိုပါသည်ဘာပဲဖြစ်ဖြစ်ချစ်ချပြီဆိုတော့လေကျွန်တော်တို့နှစ်ယောက်မှာတော်တော်သေးခဲ့ကြသည်တငယ်ချင်းတွေကအမြင်ကက်လောက်အောင်ပဲဖြစ်၏အချောင်းတွေပြန်ဖွင့်တော့ကျွန်တော်တို့နှစ်ယောက်ကိုတက္ကသိုလ်နယ်မြေထဲမှာတပူပူတွဲတွဲတွေ့နိုင်သည်ချစ်သူဘွားမှာတယောက်ချောင်းတယောက်ပြောပြကြရင်အရင်ကထင်ထားခဲ့တာတချို့မဟုတ်မှန်ကြောင်းသိကြရသည်သူသည်အဝတ်အစားကိုအရက်20လောက်ထိမထက်ရအောင်တစ်နေ့တစ်မျိုးဝတ်သည်ဒီကောင်မလေးကိုယူရင်တော့အဝတ်အစားဖို့တော်တော်ကုန်မှာပဲဟုတွေးပြီးရင်လေးခဲ့မိကြောင်းပြောပြတော့သူကရေပြီးဘယ်ကလားသူစီမှာအဝတ်အစား4-5စုံပဲရှိတာဒါပေမဲ့ညီမတွေကများတယ်မဟုတ်လားတယောက်ဟာတယောက်အလဲလဲလှုပ်ပြီးယူဝတ်တော့အများကြီးလိုဖြစ်နေတာပေါ့ဟုပြောပြသည်အစပိုင်းတုန်းကတော့သူမိဘများကကျွန်တော်နဲ့သဘောမတူကြချေရုပ်ရှင်အတိုင်းဝိုင်းစာပေအတိုင်းဝိုင်းကမှရှုပ်တက်ပွေတက်လိမ့်မည်ဟုလူများထင်မြင်ကြသလိုယူဆနေမိကြသောကြောင့်ဖြစ်၏နောက်မှကျွန်တော်အကြောင်းသိသွားပြီးကြီးပြူလာကြခြင်းဖြစ်သည်သူတို့အိမ်ကိုသွားလာလဲပတ်ခွင့်လဲရလာခဲ့သည်ကျွန်တော်နှစ်ယောက်မပြတ်မကွက်ပြုလုပ်လို့ရှိသောကိစ္စတစ်ခုရှိ၏သူ့မွေးနေ့ကျွန်တော်မွေးနေ့များမှာဖျားသွားလို့ရှိခြင်းဖြစ်၏သူတို့ကျွန်တော်ပါအင်္ကာသားသမီးများဖြစ်၍အင်္ကာကြောင့်မှပန်းရည်ချမ်းမိကလူသည်ဖျောင်းနိုင်တက်စေတွန်သည်ပြီးတော့ကျွန်တော်မိဘသူမိဘများကိုကြောကြသည်နှစ်စဉ်နှစ်တိုင်းဝင်းနေလက်ဆောင်များကိုမပြက်မကွက်အပြန့်အလှန်ပေးကြသည်
ထိုဝင်းနေလက်ဆောင်များကိုလည်းအလွန်မြတ်နိုးတံပိုးထားကြသည်ဒီထဲကအမှတ်တရဖြစ်เสียပစ္စည်းကလေးများကြောင်းပြောပြပါဦးမည်ကျွန်တော်ကသူ့ကိုမျက်နှာတုပ်ပွားလေးတစ်ထည်ဝင်းနေလက်ဆောင်ပေးဘူးသည်သူကမတုံးရက်ပဲဗီရိုထဲမှာတင်ထားသည်ဒါကိုသူ့မှတစ်ယောက်ကယူတုပ်မိသည်ဒီမှာတွင်လေးမင်းနေစကားများကြသည်ခါတိုင်းတယောက်ဝတ်စားတယောက်ယူဝင်နေကြတယောက်အသုံးဆောင်ပစ္စည်းတယောက်ယူသုံးနေကြခုမှဥစ္စာချောင်းနေရသလားဟုသူ့မကလည်းစိတ်ဆိုးသည်လိမ့်မေသည်ပစ္စည်းဥစ္စာနှင့်ပတ်သက်၍တွန့်တိုတတ်သူမဟုတ်ထို့ပြင်ဒေါသတွေပါတွေလည်းပြတ်တတ်သူမဟုတ်သဖြင့်ခုလိုပြဿနာတက်ရတာကိုတခြားအင်သူအင်သားတွေကလည်းအံ့ဩကြသည်ဟုသိရ၏ကျွန်တော်လည်းသူ့လိုဖြစ်ဖူးသည်သူကကျွန်တော်ကိုပစိုးတထည်မွေးမြင်းလက်ဆောင်ပေးဖူးသည်အဖိုးထက်အဖိုးချန်ကြီးတော့မဟုတ်ထို့ရတွင်နက်ပြာနှင့်မိုးပြာရောင်ကိုလက်ရမြောက်စွာအစင်အကွက်ပေါ်ထားသောဟင်းသာတည်းရဲ့လုံကြီးလေးဖြစ်သူပေးသောလက်ဆောင်ဖြစ်သောကြောင့်လဲပို၍တံမိုးထားရသည်လုံကြီးကလေးကိုသူနှင့်အတူတူဖျားသွားသည့်အခါမျိုးကြာမှအမျက်တနိုးဝေးလေးရှိသည်ဒီနေ့တော့သူနှင့်ကျွန်တော်ငွေချင်းတယောက်မင်္ဂလာဆောင်သို့သွားကြသည်ကျွန်တော်ကပေးထားသောလုံကြီးကလေးကိုဝတ်လာသည်လမ်းဘေးလက်ဖက်ရည်ဆိုင်တဆိုင်ဘေးကဖြတ်အလျှောက်တွင်ထိုင်နေသူတယောက်ကပလက်ဖောင်းပေါ်ကွန်ဒရီလှမ်းထွေလိုက်သည်ကွန်ဒရီဆံများကဖျားထွက်ပြီးကျွန်တော်ပစိုးကိုလာဆင်သည်ကျွန်တော်ဒီရုတ်တရက်ဒေါသဖြစ်ပြီးထိုသူအင်ဂျီရင်ပတ်စာကိုလှမ်းဆွဲလိုက်ပြီးလေးမိကသာဝင်မသားလျင်ထိုသူကိုဆွဲထုတ်မိလိမ့်မည်ထင်သည်ပစိုးမှပေးချန်သွားသောကွန်ဒရီဆံများကိုဟော်လန်ဒီယာပင်မင်းမှဈေးကြီးပေး၍ချွတ်ပြရသည်ထို့နောက်ထိုပစိုးကလေးကိုမဝဲရက်တော့ပဲမြက်တနိုးသိမ်းစီးထားလိုက်တော်သည်အထက်ပါလက်ဆောင်ပစ္စည်းကလေးမှာနောက်တစ်ချိန်တွင်အရေးပါသည့်အခန်း၌ပါဝင်လာစရာရှိသောကြောင့်ခုလိုပေါ်ပြလိုက်ရခြင်းဖြစ်ပါသည်ကျွန်တော်ညောက်ဒီဘွဲရပြီးနောက်ကျွန်တော်ကလည်းစာပေနယ်မှာအောင်မြင်ဖို့ကြိုးစားပြီးသူကလည်းတက္ကသိုလ်စာကြီးတိုင်းမှာအလုပ်ဝင်လုပ်သည်သူများတွေ၃နှစ်၃မိုးတော်မှာက၅နှစ်၅မိုးပင်ကြာသည်ထိချစ်သူဘွားနဲ့နေခဲ့ကြလေသည်တခုသောကျွန်တော်၏မွေးနေ့တွင်ကျွန်တော်တို့အဖေကိုတွားကြတော့ကြသည်ခါရင်းဆိုရင်အဖေသည်လေးမိကိုနောက်လိုက်ပြောင်းလိုက်လှုပ်ချက်သည်ပြန်ကနီးလို့သူ့ကိုကြတော့လျင်ဝန်ဘိုးတွေပါတယ်ပေးတတ်သည်သူနည်းကတော့အဖေမျက်နှာတိတ်မလန်းဆန်းစကားလည်းနေသည်ကျွန်တော်ကဖေဖေနေမကောင်းလို့လာဟုမေးတော့ခါနေကောင်းပါတယ်ကွညကအိမ်ပြောလို့ကွာခုကောင်းနေကြင်ကြူလို့ပါဆိုပြီးသူ့အိတ်ခမ်းထဲဝင်သွားသည်15မိနစ်လောက်ကြာမှပြန်ထွက်လာပြီးလေးမိကိုမုံဘိုးငွေတရားပေးသည်ပြီးတော့တားလို့ဘယ်တော့လောက်လက်ထက်မယ်စိတ်ကူးလဲဟုမေးသည်သတင်းချွတ်လောက်ဖြစ်လိမ့်မယ်လို့မှန်းထားတာပဲဖေဖေအဖေကခေါင်းတစ်ချက်ညင်ပြီးသတင်းချွတ်လောက်လက်ထက်မယ်ဆိုတော့ခုလောက်စစ်ဆက်ထားမှစီစဉ်စရာရှိတာစီစဉ်ဖို့အချိန်ရမှာပေါ့ကွာဟုပြောသည်ရပါတယ်ဖေဖေကောင်းကောင်းနေကောင်းမဟာငါကောင်းပါတယ်ကွာကြာတယ်ကွာလာစမ်းရောက်ရင်စိတ်ဆက်ဖို့အစီအစဉ်လုပ်တော့ကျွန်တော်နှစ်ယောက်ပျော်ရွှင်စွာပြန်လာခဲ့ကြသည်တကယ်တော့ထိုချိန်ကအဖေသည်စီးချိတ်ရောင်သည့်ယောဂါကိုအပြင်းထန်ခံစားနေရခြင်းဖြစ်၏နောက်နှစ်ပတ်လောက်နေတော့အဖေစိတ်ယုံထက်ရသည်စီးချိတ်ကိုခွဲထုတ်ရသည်စိတ်ယုံမှာနှစ်လနီးပါးကြာသည်အဖေစိတ်ယုံကစင်္ကာစားဖြစ်သောကြောင့်ကျွန်တော်တို့ကိစ္စကိုမပြောဘဲနေသည်တို့ရတွင်အဖေကတတိယသည်ကျွန်တော်တို့၏စီးဆက်ကြောင်းလမ်းဘွဲမှာပြောစရာကောင်းသဖြင့်နည်းနည်းတော့ပြောပြရအောင်မည်ကျွန်တော်တို့ဘက်ကဂုံတူးဆောင်လူကြီးသူမအဖြစ်ဆရာကြီးဦးရံအောင်ကိုခေါ်သွားသည်အဘဦးရံအောင်မှာအဖေကြီးစာပေနေကဆရာလိုဖြစ်နေသည့်အပြင်အမေလှုပ်တင်ကျောင်းဆရာမလေးဘွားတို့ကလည်းသူဆရာလှုပ်နေသည့်ကျောင်းမှာပင်လက်တွေ့သင်တန်းဆင်းခဲ့ရဘူးသည်ထို့မြတ်မကလေးမေစာကြည့်တိုင်းဒီပလိုမာသင်တန်းသက်ဆင်ကချန်ပီယံစုရာတွင်ဆရာကြီးဦးရံအောင်၏စာစုစည်းရင်းကိုတင်သွင်း၍ဘွဲ့ယူခဲ့ခြင်းဖြစ်၏အဘဦးရံအောင်ကိုအမှုထား၍အဖေအမေနှင့်အကိုသုံးယောက်ပြီးတော့ဆရာအောင်ပြည့်ဆရာပြည့်သည်လေးမိကအကိုကြီးနှင့်ကျောင်းနေပတ်သင်ခဲ့ခြင်းလည်းဖြစ်သည်လေးမိတို့အိမ်ရောက်လို့နေသားကြထိုင်မိကြပြီးနောက်တစ်ဖက်နဲ့တစ်ဖက်မိတ်ဆက်စကားပြောကြရမှာပင်တိုက်ဆိုင်မှုတစ်ခုကိုတွေ့ရလေသည်တခြားမဟုတ်ကျွန်တော်တို့ဖေကနားလေးသည်လေးမိတို့အမေအဖွားကြီးကနားလေးသည်အဘဦးရံအောင်ကလည်းနားလေးသည်ဒီတော့အခုဒါနဲ့ကိစ္စကိုတိတ်ရှိရှိဝေးဝေးစကားပလင်ခံနေဖို့မလိုတော့ဘူးမှတ်ပါတယ်ဘာကြောင့်လဲဆိုတော့တူအူကြောင့်လည်းတူအူကောင်းကောင်းသိနေကြပြီမဟုတ်လားဟုဆရာကြီးဦးရအောင်ကစကားဆလိုက်တော့ခါလေးမေတို့အမေအဖွားကြီးကမကြားသဖြင့်သူ့ဖိုးကြီးကိုဘာပြောတာလဲဟုမေးသည်အဖိုးကြီးကပြောပြတော့မှဩဩဟုတ်တာပေါ့ဟုဆိုပြီးခေါင်းတညိမ့်ညိမ့်လုံရင်ကြားပြတ်မကောက်စေးဘော့လေးကြီးကိုမင်းညှိ၍ဖွာနေသည်လေးမေတို့အဖေကဆရာကြီးပြောတာမှန်ပါတယ်ဒီတငယ်ကကျွန်တော်တို့အိမ်ကိုဝင်ထွက်သွားလာနေတာ၄-၅နှစ်ရှိပြီပဲထို့ကဆရာကြီးဦးရအောင်ကလုံးစီပစီမကြဘဲဆရာအောင်ပြည့်ကိုတူတူကပ်ပြောသည်ဟဲ့ကောင်၄-၅နှစ်လောက်စောင့်ပါဦးလို့ပြောနေပါလား
Siang biga, mahu jang xin biar ya biar ni. Apa yang kau, tu di caca macam jauh dale, mana muiya gua cuci, asin biar mana tidak pih, biang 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 ni, kau ni ni ni. Jadi mah, jauh wen biar lu ya biar lu, kadu tu mui ni. Apa yang kau ni biar ni tidak pih, jenah ni ni, tiga tu mui gua mian pukai lah jawab bi. Satu kali kau jenah dah lu yue jauh lu tiga pih dah bah, ku tiga tu mui ye pih ni mui gua mian lu. Tiga, jauh mah yue lah mawa, mian dua biar mui lu secara dua biar pih. Asyam pula bi, ni kang jadi ayu bunye, mungkin lah kan aku belok lusi cemas lehu mesti. Jauh mah apa jika, barai rong suvian tepian, pian sim biar ya biar di. Demi ruh mungkin le, cai telur dah lupa, alam cina barai hupiade. Tapi di, najian nama, lewa kali kau nasun ni dale, kang kau macam ada pian, mungkin pian biar biar ya di. Nampak lor, nali dulu cincin, caya aw, aji he ceri biar jadi pian, bayi juga ba, caya caya di. Di lor ni. Jenaroi sisa mengelar dengan aku, atau jele macam ini aja, sih kene ini, anak kene ini ga, jadi caya lederi. Mengelar sanggup bermal lucut lehu pegang mesti, jenaga siawan atenjai, YMC sado, kamat kuku ngabi lucut di, pegang, hari ni aja masuknya, asal tau ga, kuha ku sisa ama, kiki tham nyawa lekuha, kerawi mawa lupa, tak lepuh muka mabu. Jenaga internet lama itu pun, apakah wajib itu yang mampu bawa ni kuat? Pepe alam tawon juga ada hub jadi. Jenaga senjata ni agak jenaga mesu itu ngaji miazu ma lumuai rupi juga. Kalau wajib masukin terus labu, akak kena sini dah lah hub cumi jempi. Di kalian jalo lusun jasun layang cawat. Sabit dan wajib luri dah miazu jang hiji hanji masih be, asli dia yang yang biasa kandi. Uli tolong suka, buat cut cari baru sama ni lah be. Ngasabi kuahusobi, mondu jusadi. Jenagale, dulu dalu akangli le awni jima, buatwa tamu melope, asoji kerega ederi jama shock tuan ikedi. Buatwa kani ma, akane wembi kantiti piantwa ladi. Ekan tiwan pegale, neyau teda padi. Siaji lenga jozwa, sang uba tane, siaji, pero patan leirupje i. Kudu maunga, penain da chensodi, uli da kentiu, buta kensiaga, Mingla zaga piobi, saya ambiga akan nama lodi. Cukup esih di, di mingla akan aji pemiao, kemakatan sizin kedo ludiya garo, di pego mateyo nengeba. Tudugaro, apa pun pihi. Piaraga, apa di mingla zama jenaru, terutama terutama sibo, tuhi kehang sengkang kaji go sizin tadi. Mingla zani yakani, tonya la luma kaga piatadi. Pega, kago kurang piya ma seitan cado pihi. Apa udah pihon pihon sendiri. Tuaya bangga, kami mumiya juga pihon. Jadi udugah alang ini. Jemaah ini nenek cuci ane di cengleh pihon. Ini bi apa pihon tempat ini. Mingla zaman jaro kau dah macam tu nampai. Ia leh pihon leh ni kedi. Mingla ikhwan buat di mana apa itu tuan kerja jaya ledi. Lebih jenaroh emal lain ini pihon. Yang ni berkaro. Turu mibarui lekaroye. Tubi siri tuan terjadi. Jadi kau wajib cakap ni ren. Lemi ga, terus enji gua cek maci ye, ni lalu ni susul lagi deh. Kacau lada ka, terus enji tu jono leji deh. Mau ye tengka sa, lenyau mawa wa aja, enji orang nama yali, kacau kuat daya tu, ngaji ni tu, pemimpin bapa apa aja dia ko, lam ni layak deh. Bagai nyawa bapa mana leba, hani mon terjadi, pegah mingla zau. Ia kena kuangkan orang asa tawon juga tajam, kiri cakap sesuatu kepada agung jah kampu sumpah tadi. Jadi, nama ia kata saya siapa ni ada pihui, wujud tiga ni ada sah susan tara masih. Si dia gule agung mahu tanya si ikan si dia. Kau ni khusus le, cuchan cuita budri ada. Tujuan tu ni ada kalau wujud pihau ni senja jah caya do kiri ramah. Senja le lu pihau ni ada kuga, bagai ngah suya pun ia ayi tama. Nanya dia kuka ya cinta si dia. Lambang satu ika le, tapi cuma dia tuh pun asing dengan lo tanya dia. Jadi aku jujur orang awak si nanti. Pas kaji dia, cuci tata si bi, ibe ibe tua ramu le si. Kongga cione laya di kah le si. Mana le maro, tengah jen kupu mana cuci tuh pun asing dia tuh. Bagai yang tu le, nana ni cuci dulu. Tengah jen seni mana ga kunyit. Terus pergi ga bagai payah betul mian ibu tu kah laya. Taman jauh juga, nahlai cuaca itu pihui, lain lain sempiati. Bapa aku yadar,
ဘုန်းကြီးကျောင်းမှာတည်ကြသည်ကျွန်တော်တို့မှာအဲ့ရလေးဆောင်ချင်းတော်တစ်ခုမှမပါဘုန်းကြီးကျောင်းသားလေးတွေဝေမျှပြီးတော့ခေါင်းအုံးတစ်လုံးနဲ့ဆောင်တထည့်ရသည်ခေါင်းအုံးကခက်တက်တက်ခက်ထိုင်းထိုင်းဆောင်ကညစ်ထေးထေးဆရာတော်ရဲ့စီရှောက်ပြီးတောင်းရမှာကလည်းအာနာသဖြင့်ဖြစ်တယ်လို့အိပ်ဖို့စီစဉ်ရသည်ဆောင်ကိုအောက်ကခင်းလိုက်သည်ခေါင်းအုံးပေါ်မှာကျွန်တော်ပစိုးတထည့်ထက်ခင်းပြီးသူ့ကိုအိပ်ခိုင်းသည်ကျွန်တော်ကအဝတ်စားအိပ်ကိုခေါင်းအုံးအိပ်သည်ရာသီဥတုကအေးလာသည်တို့ရရင်သူကနဲ့ကြီးသည့်နေရာမှာပူပူကက်ကက်တောင်မဲ့အေးဘူးဆိုသည်ညနေပိုင်းရောက်တော့အရန်ချလာသည်ကြောချင်းကအိတ်တာလောက်တော့ခွင့်လွတ်မှာပါဟုသဘောထားပြီးသူ့ဘက်တိုးအိပ်ရသည်သိတ်ချမ်းလုံးသဖြင့်သူကလည်းကြားကြိုက်မှာကိုမကြောက်နိုင်တော့နောက်ပိုင်းပြန်စဉ်းစားကြည့်တော့ထိုစဉ်ကကျုံတလို့သွားဖြစ်တယ်လို့စားပြီးလေပက်ခဲ့ရတော့ခီးမှာအတော်ပြောစရာကောင်းခဲ့ကြောင်တွေ့ရသည်ဘလို့အခက်ခဲမျိုးနှင့်တွေ့တွေ့နှစ်ယောက်ပေါင်း၍ဖြည့်ရှင်းကြော်လွားမည်ဆိုတော့စိတ်သက်အခြေခံလဲရခဲ့သည်အိမ်တော်ဦးရက်များသည်ပျော်စရာကြီးဖြစ်ကျွန်တော်ကလည်းစာပေနေရင်အောင်မြင်မှုအရှိန်ကလေးရလာပြီသူကလည်းတက်ကတူစာကြည့်တိုင်းမှာအလုတ်ဆက်လုံနေသည်အာလတိခါရုပ်ရှင်ကြည့်သူမိဘအိမ်သွားတငယ်ချင်းတွေအိမ်လျှောက်လဲပျော်စရာကောင်းသောအချိန်ကာလများပေသည်ဒီလိုနဲ့တနေ့တွင်သူကကျွန်တော်ကိုပြောသည်အိတ်ခမ်းလေးကိုလက်တို့ပြီးနာနာကဲ့၍ရှက်စနိုးတူးတူးကလေးပြောခြင်းမဟုတ်ပါကျွန်တော်စာရေးနေတော့အနားမှလာရဲ၍သူ့မှာကလေးရှိနေပြီဖြစ်ကြောင်းရိုးရိုးရှင်းရှင်းကလေးပြောလိုက်ချင်တာဖြစ်၏ထိုခိုက်တဲ့တွင်ကျွန်တော်ရှင်ထဲမှာတခါမှမကြုံဘူးသောခံစားမှုတစ်ခုဖြစ်ပေါ်လာသည်ဘလောက်ထူးဆန်းသလဲတကယ်တမ်းတွေးကြည့်ရင်လေးမိန်နဲ့ကျွန်တော်သည်တယောက်နဲ့တယောက်ချစ်ကြိုက်ပြီးလက်မရရဲ့လို့သာဖြစ်လာသည်ငါကသူနဲ့ကျွန်တော်ဘာမှတော်ဆက်သည်မဟုတ်တကယ်သစိမ်းများပင်ဖြစ်၏ခုတော့ဒီလူမျိုးပေါင်းပြီးလူသားမျိုးဆက်ကလေးတစ်ခုဖြစ်လာပြီဒီကလေးကြတော့ကျွန်တော်နဲ့ရောလေးမိန်နဲ့မှသွေးသားတော်ဆက်သည်နှစ်ဦးစလုံးရဲ့ရင်သွေးလေးသူကလေးကလေးမိန်နဲ့ကျွန်တော်ဤဘဝကိုပုံမူခိုင်မြဲအောင်နှောင်ကြိုးကျင်းဆက်သွယ်ပေးသည်ခုမှပင်ကျွန်တော်နဲ့လေးမိန်တို့အမှန်တကယ်ဆွေမျိုးတော်ဆက်သွားကြပြီဟုယူဆနိုင်လေသည်ထို့နည်းမှဆိုင်ကျွန်တော်သည်လေးမိန်ဤဝမ်းပိုက်ကိုအရေးတကြီးကြီးကြည့်နေခဲ့သည်မြို့နယ်တမဝါယာမှာစီကံမှာထိုင်သောအထူးကုဆရာဝန်မကြီးစီမှာကိုဝင်အပ်သည်မနက်9နာရီလောက်ထားပြီးစာအုပ်သွားထည့်ရသည်ခါတိုင်း7နာရီ9နာရီလောက်မှအိယာကထခြင်းတတ်သောကျွန်တော်သည်မနက်၄နာရီခွဲတာနဲ့နောက်ခနဲ့နိုးနေတဲ့ပြည်ကိုဝင်ဆောင်မိခင်နဲ့ကလေးချမ်းမာရေးစာအုပ်တွေဝယ်ပြီးဖတ်ကြတယ်လိုအပ်နိုင်သည့်ရှားပါးစေဝါတွေရှားဖွေစုဆောင်းတွေကျွန်တော်အနေနဲ့ဒီဘက်ကိုဘလောက်ဆွဲလန်းတယ်လဲဆိုတာသိအောင်ပြောပြရအောင်လေတမနက်တွင်အိမ်နာကဝန်းငါးဆိုင်မှာသွားစားသည်ဆိုင်ရှင်မိန်းမကြီးကကျွန်တော်ဘလို့စားတဲ့ကြောင့်သိပြီးသားညက်ခေါက်ဆွဲထည့်သည်ဘူးတိကျော်ညက်ထည့်သည်ဟင်းရည်ထည့်သည်နန်းနမင်ထည့်ပြီးထုံးစံတန်းမြို့သီးမှုန်ကိုခတ်ထည့်မည်အပြုဟုတ်ဟုတ်မြို့သီးမထင်ကျွန်တော်နဲ့မတည့်ဘူးဟုပြောလိုက်မိသည်ဆရာဝန်ကအပူဆက်ရှောင်းရမယ်ပြောထားတာသွားတရားလို့ပြီးမှအပူဆက်ကငါရှောင်းရမှာမဟုတ်ပဲဗိုက်ကြီးကငါမှမဟုတ်ပဲဟုပြန်တွေးမိပြီးကို့ဘာသာကိုရှက်တောင်ရှက်သည်လေးမေယုံသွားသည့်အခါအိမ်မှကာမတန်တို့အထွက်တွင်အုတ်ခုံလေးတစ်ခုပေါ်ကဖြတ်လျှောက်သွားသည်ဒုအုတ်ခုံလေးမှာရေညှိတွေတက်နေသည်မတော်တဆချော်လဲလိုက်လျင်ကိုဝင်နုနုကိုထိကိုက်နိုင်သည်ထို့ကြောင့်အုတ်ခုံပေါ်မှာရေညှိများကိုအုံးဆန်ဘရက်နဲ့ပြောင်းဆင်အောင်တက်ပြစ်လိုက်သည်တကယ်တော့ကျွန်တော်မေသည်ဒိုအုတ်ခုံပေါ်မှာပင်ဖြတ်လျှောက်၍ဈေးသို့နေစဉ်သွားနေခဲ့သည်မှာ10နှစ်လောက်ရှိခဲ့ပါပြီ။ဘိုက်ထဲမှာရှိနေသည့်ကလေးမှာယောက်ျားလေးလားမိန်းကလေးလားမသိဖြူမလားမဲမလားမသိလှမလားရုပ်ဆိုးမလားမသိတို့ရတွင်ခုကလေးကချစ်နေရပြီ။ကိုဝင်သက်မရင်တည့်ရမှာကျွန်တော်သည်နေသို့စာပေဟောပြောပွဲခီးထွက်ရသည်။တကယ်တော့ဘိုက်ကိုစစ်မချက်သဖြင့်မသွားခြင်းအရင်နှစ်ကလေးကဂရီပေးထားပြီးဖြစ်၍နောက်ဆန်တငငင်လိုက်သွားရသည်အရင်နှစ်တွေကစာပေဟောပြောပွဲခီးထွက်လျင်လေးမိကိုလွမ်းနေတတ်သည်ဒီနှစ်တော့သူ့ကိုမလွမ်းပဲသူ့ဘိုက်ကိုသွားလွမ်းနေမိ၏ကြည်စန်းဘိုက်ထဲကဟာကလေးသည်မိုင်ပေါင်းညာချီဝေးသည့်နေရာမှကျွန်တော်ကိုအဝေးထင်းစနစ်ဖြင့်ထိန်းချုပ်နိုင်စွမ်းရှိသည်ထိုကြောင့်ကိုကြပြားလေးတစ်ပုတ်တောင်ရေးမိပါသည်သည်ဇနီးတက်လျာသူ့ဝန်းကြားတယ်ငါဤကိုယ်ပွားရှင်နှစ်သားကိုထားရစ်ခဲ့ရအဝေးမှလျင်လွမ်းချရတုမျက်ရည်ဥပြေ remote control ပါတကား remote control တဲ့မနေ့အစောကြီးသူကျွန်တော်ကိုနှိုးသည်ဘိုင်းနာနေပြီဟုပြော၏ကားပြီးခေါ်ရသည်လင်းနေဤအမဆရာဝန်မကိုအကြောင်းကြားရသည်ပစ္စည်းတွေအမြန်ထည့်ရသည်မွေးရက်နီးလာကလေးကစေယုံတို့တည်ယူသွားရမည့်ပစ္စည်းတွေကိုအစင်သင့်ပြင်ဆင်ထားသည်
ဘာတွေယူရမည်ဟုစည်ရင်လဲပြုစုထားသေးသည်ဝတ်စုံပြည့်အစမ်းမလေးခြင်းုံတမဲစီစဉ်ထားခြင်းဖြစ်၏ဌာနေတော်တကယ်တမ်းကျတော့ရောင်းတောင်းတောင်းဖြစ်ခြင်းသေးသည်စေယုံကိုရောက်တော့တာဝန်ကျဆရာဝန်ကစမ်းသပ်ပြီးဒီနေ့မွေးဟုပြောသည်တအိမ်လှုံ့ဆော်စေးသွင်းသည်ပြီးတော့မွေးကန်းနဲ့ခေါ်သွင်းသွားသည်လေးမေဤအမဆရာဝန်မှလည်းရောက်လာပြီးမွေးခန်းနဲ့လိုက်ဝင်သွားသည်ကျွန်တော်လည်းသူ့နောက်ကကပ်လိုက်သွားသဖြင့်မွေးခန်းအဝမှာစောင့်နေခွင့်ရသွား၏ကျွန်တော်သည်စိုးရိမ်ပူပန်စွာစိတ်လှုပ်ရှားစွာအားငယ်စွာညှော်လင့်ခြင်းကြီးစွာစောင့်စားနေသည်လေးမေဤအမအပြင်ထွက်လာပြီးမွေးတော့မွေးခန်းနေပြီထင်တယ်ဘိုက်တော်တော်နာနေပြီဟုပြောသည်တို့ရတွင်သူ့မျက်နှာအမူအရာကဇဝေဇဝါဖြစ်နေပုံရသည်စိုးရင်ရတော့လားစိတ်မပူပါနဲ့ငါလည်းရှိသားပဲပြောပြီးမွေးခန်းထဲပြန်ဝင်သွားသည်ဆောင်းရသည့်အချိန်ကတဖြည်းဖြည်းကြာရှည်လာသည်မွေးခန်းထဲကနာကျင်မှုကြောင့်ညှိတွားသည်များတဲ့တဲ့ကြားနေရသည်တခြားလူနာတွေလည်းရှိနေသဖြင့်ဘသူစီကမှန်းမသိခွင့်ဆရာဝန်ဆရာမများအခန်းထဲကိုအဝင်အထွက်စိတ်လာသည်ကိုသတိပြုမိ၏တစ်ချိန်တွင်သူနာပြုဆရာမတယောက်ကအပေါ့ဝခန်းစည်းကိုဖယ်၍ခတ်တုတ်တုတ်ထွက်လာသည်ခန်းစည်းစားကငကိုတိုင်းပြန်မကြဘဲလိတ်တင်နေသဖြင့်အခန်းတွင်ကိုတပိုင်းတစလှမ်းမြင်ရသည်လိမ့်မည်သည်ဂရင်တလုံးပေါ်မှလှဲနေသည်သူ့လက်များကဂရင်တိုင်ကိုတင်းကျပ်စွာစုပ်ကင်ထားသဖြင့်ဝေဒနာခံစားနေရကြောင်းထင်ရှားသည်တဖက်ကိုလှဲ့နေသောကြောင့်မျက်နှာကိုတော့မမြင်ရခဏနေတော့သူသည်ဆက်ကနေတစ်ချက်တုံသွားပြီးအော်ဟစ်ညှဉ်းညူလိုက်သည်သူမျက်နှာကဒီဘက်ကိုလဲကျလာသည်ဟင်မျက်နှာကသွေးဆုပ်နေပါလားမျက်ဖြူတစ်ချက်လန်တက်သွားသောအခါအခန်းထဲကိုပြေးဝင်သွားမိမလို့ပင်ဖြစ်သွား၏ဒီမှာဘာလုပ်နေတာလဲဟုဆရာမတယောက်ဤမေးသံကြားသည်ကျွန်တော်လှည့်ကြည့်ပြီးကျွန်တော်အဲ့လူနာလေးမီဆိုတာဘလို့နေလဲရင်မမွေးနိုင်သေးဘူးအိုကြီးလာကြည့်လိမ့်မယ်ပြောပြီးမွေးခန်းထဲဝင်သွားသည်ခန်းစည်းစားကိုပြန်ဆွဲစီသွား၏သူညွှန်ကြားသည့်အတိုင်းအောက်ထပ်ဆင်းပြီးဓာတ်လေကအဝါကစောင့်နေသည်လေးမိကိုတွန်းလှဲကြတဲ့နဲ့တည်ယူလာသည်နောက်ဖက်ရှိခွဲစိတ်အဆောင်သို့တွန်းယူသွားတွင်ကျွန်တော်ဘေးကလိုက်လာရင်သူ့ကိုအားပေးစကားပြောသည်သူကရဲရဲသာရှိတော်သည်ခွက်စိတ်ဆောင်ရှိဓာတ်လေကကန်းထဲသို့ဂရင်ကိုတွန်းထည့်လိုက်ခြင်းတွင်သူကျွန်တော်ကိုတစ်ချက်လှမ်းကြည့်သည်အားငယ်နေသည့်သူ့မျက်နှာကိုမြင်ရ၏ကျွန်တော်ကခွက်စိတ်ဆောင်အောက်ဖက်စင်းကြံမှာစောင့်နေရသည်ကျွန်တော်တသက်မှာဒီလောက်ထိစိတ်ပူရတာမျိုးတစ်ခါမှမကြုံဘူးကဲအဖေစီးချိတ်ခွဲရစဉ်ကလည်းခွဲခန်းရှိမှာစောင့်ဘူးပါသည်တို့ရတွင်ခုလောက်တော့စိုးရိမ်စိတ်မဖြစ်ခဲ့ထိုစဉ်ကညီကိုရီစုပြီးစောင့်ရခြင်းဖြစ်၍တိတ်အားငယ်စရာမလိုသောကြောင့်ဖြစ်ကောင်းဖြစ်ပါမည်ကျွန်တော်သည်ဆက်လက်ကိုတွင်တွင်ဖွာယုံကလွယ်၍ဘာမျှမတတ်နိုင်အင်္ဂုလိမာလာတို့လည်းကျွန်တော်မရဘာပဲဖြစ်ဖြစ်အမေကတော့အင်္ဂါနေရွတ်ဖက်ပေးနေမှတေချာသည်ဟုစိတ်ကိုဖြေရသည်တငယ်ချင်းတွေရောက်လာသည်တရင်ကြသောကြောင့်တွေးလိုအပ်လျင်လှူရအောင်လာကြခြင်းဖြစ်၏နေနေအားတက်သွားသည်မလေးမီအိမ်ကရှိလာဟုအပေါဝါကဝန်ထမ်းတယောက်ကလှမ်းဩသည်ကျွန်တော်သည်ကျောင်းမတော်ကဆရာမနာမည်ခေါ်လို့ထူးတယ်လို့ရှိပါတယ်ခမရဟုဩပြီးအပေါဝါနာပြေးသွားသည်ဝေးပြီးမိန်းကလေးတဲ့တမီးလေးတမီးလေးတဲ့ជីနူးဝန်သာချင်းကကျွန်တော်တကူလုံးကိုပဝါတစားလို့လွှမ်းချုံရစ်ပတ်သွားသည်မိခင်ရောကလေးပါကျမ်းမာလျက်ရှိကြောင်းနောက်ဆက်တွဲသတင်းရရှိသည်ထိုချိန်ကျမှလုံးဝစိတ်အေးသွားသည်စိုးရိမ်ပူပန်ခဲ့တာဟာဘသူတွေ့လဲလေးမီတွေ့လားကလေးတွေ့လားနှစ်ယောက်စလုံးတွေ့လားဒုက္ခတို့သိလိမ့်မယ်ထင်နေတာဒါပေမဲ့ဒုက္ခစားသူ့အတွက်ကလေးတယောက်တော့ရအောင်ဝေးပေးခဲ့မယ်ဆိုပြီးစိတ်ကိုတင်းထားခဲ့တာဟုတ်လေးမီကပြန်ပြောပြသည်သူခမညာဖိုင်လေးအတကုံနားလိုက်ရသည်ဖိုင်လေးခွဲရသည်ကလေးကမွေးလန်းချောင်းနဲ့တိုးဝင်ထားသဖြင့်ခက်ခက်ခဲခဲပြန်ဆွဲထုတ်ယူရသည်ဆရာဝန်များ၏ကျွမ်းကျင်မှုကြောင့်သာ
ချွတ်ချွတ်မောမောဖြစ်သွားခြင်းပဲ။နည်းနည်းနောက်ကျသွားလျင်အခြေအနေတစ်မျိုးဖြစ်သွားနိုင်သည်ဟုသိရ၏။ခုလိုခက်ခက်ခဲခဲသက်ဆွန့်ဆံပြမွေးရကြိုးနှက်သည်ဟုပင်ဆိုရမည်။သမီးလေးကချစ်စရာလေး။တချို့ကလေးတွေလိုမွေးကစားမှသပင်ကြိုးကြိုးကျဲကျဲမျက်နှာရှုံ့တွတ်တွတ်လေးမျိုးမဟုတ်။မွေးကလေးကနတ်မောင်ရှိလျားသည့်သပင်တွေကကုတ်ပိုးထိရောက်သည်။မျက်နှာကလည်းတိတိကျကျီမျက်လုံးမျက်ခုံးနှာတံပါးစပ်ပြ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 ထင်ထင်ရှားရှားကြီးလာလျင်အဖေအမေမျက်နှာပွင့်မှတည်ကြနေ၏ခုလိုရာတော်ရာကဲသမီးရတာလေးကိုအလွန်ချစ်ကြရသည်အလွန်လဲကယူဆိုင်ကြသည်ကလေးပြုစုပြိုထောင်ရေးဆိုင်ရာစာအုပ်တွေကအထက်လိုက်ဒါတွေဖတ်ပြီးဘလို့ထင်းထင်းပြုစုရမယ်ဆိုတာလင်မယားနှစ်ယောက်တိုင်ပင်ကြရတာလေညစဉ်ညတိုင်းသမီးကျမ်းမကြီးအတွက်လိုလေသေးမရှိဘီယူဆိုင်သည်အာစီများအချိန်မှန်မှန်တိုက်ကြွေးသည်ရေစိမ့်လုံးဝမတက်ရေချက်အေးသာတိုက်သည်မိခင်တို့ကိုအဓိကတိုက်ကြွေးတော်လဲလေးမီယုံသွားနေချိန်တွင်နှုတ်ဘူးတိုက်ရသည်နှုတ်ဘူးကိုရေနွေးနှင့်အရင်ပြုတ်ပြီးမှနှုတ်မုံဖြောတိုက်သည်ပြည်တာနှင့်နှုတ်ဘူးကိုရေနွေးနှင့်ပြန်ဆေးရသည်ဒါလောက်ယူဆိုင်လုံးလို့ခံနိုင်ရင်မရှိဘဲဖြစ်သွားသလားမသိသမီးလေးလေးလသမီးရွယ်တော့မှာဝင်းခိုက်ယောဂဖြစ်သည်ထိုနှစ်ကမှစတင်လူတိများလာတော့ရှီခဲလာဝင်းခိုက်ယောဂဖြစ်၏ထိုယောဂမှာခုမှအဖြစ်များခြင်းကြောင့်ကုထုံးအတိအကျမရှိသေးကျမ်းမာရေးဌာနမှကုထုံးကိုအပူတစ်ပြင်းရှာဖွေနေခြင်းဖြစ်၏သမီးကိုဆရာဝန်ညွှန်ကြားသည့်အတိုင်းဆေးတွေတိုက်သည်တို့ရတွင်ယောဂလက္ခဏာကပြင်းထန်သည်တခါမှဝင်းမကိုက်ဘူးသူပထမချိန်ခံစားရလျင်ပို၍ဝေဒနာခံစားရတတ်သည်ကလေးမှာနိုင်ဝက်တစ်ခါလောက်ဝင်သွားသည်သွားလျင်လည်းအရင်ညှိရပြီးနည်းနည်းသာသွားသည်စိတ်ကလမလိုခက်ကြည့်ကြည့်ချွဲရပါသည်ကလေးသည်ဝင်တစ်ခါသွားပြီးတိုင်းအားကိုမောပန်းနေတတ်၏အစပိုင်းတော့ကကလေးသည်တကြည်ကြည့်အောင်ငိုသေးသည်နောက်တော့ငိုဖို့တော့အားမရှိတော့သလိုပြုတ်ခွေလာသည်ကျွန်တော်တို့လည်းအရင်စိုးရင်ပြီးတညာလုံးတနေ့လုံးထိုင်ဆောင်ရသည်တတိယနေ့ကျတော့သမီးဤကြီးတော်ဆရာဝန်မကကျမ်းမာရေးဌာနမှကုထုံးတစ်ခုတွေ့ပြီဖြစ်ကြောင်းပြော၍ဖက်စီဂျင်နှင့်အမ်ပီဇလင်ကိုတက်ခိုင်းသည်ဂျင်တာမိုက်ဆင်ဆေးထိုးပေးသည်ချက်ချင်းမပြောက်တော့လဲတည့်ရနေ့ရနေလင်တက်တာသွားမည်ဟုပြောသည်ဝမ်ကတော့သွားလုံးမင်ဖြစ်၏ဝမ်တစ်ခါသွားပြီးတိုင်းအနှီးလဲရသည်ချက်ချင်းလျှော်ပြီးလှမ်းရသည်ဒီရက်မှာမိုးကဆွေနေသည်နေရောင်မထွက်သဖြင့်အနှီးရီမချောက်မိခင်ရသည်ဝမ်းသွားတာအကျိတ်များသဖြင့်အနှီးရီမလောက်တော့ပစိုးဟောင်းတွေကိုအနှီးလောက်ရသည်ဒါရီကုံတော့ပစိုးအကောင်းတွေဒါလည်းမလောက်လေးမီထမိန်တွေကိုအောက်ကခင်းရသည်ကဲခင်းစရာပါရှိသေးလဲကျွန်တော်ကမေးလိုက်သည်လေးမီကခနာဆိုပြီးဗီဒီယိုကိုဖွင့်သည်ပြီးတော့ပစိုးတစ်ထည့်ယူလာပြီးတမီးအောက်ကခင်းပေးလိုက်သည်သူကျွန်တော်ကိုမွေးနေ့လက်ဆောင်ပေးခဲ့သည်ပစိုးအပြာကလေးအမြတ်တို့တင်ထားခဲ့တော့ပစိုးကလေးလေးမိကိုကျွန်တော်တစ်ချက်လှမ်းကြည့်တော့သူကပခုံးတွန့်ပြသည်ခဏအကြာတွင်တမီးကပစိုးပေါ်သို့ဝန်းသွားချလိုက်ပြန်သည်အရင်လိုနည်းနည်းမဟုတ်တခါတည်းခံများများပါချလိုက်ခြင်းဖြစ်၏ပြီးတော့ဝမ်းရောင်ကပြောင်းသွားသည်ချွဲလဲမပါတော့တမီးကိုကြည့်လိုက်တော့ဒီတခါဝန်းသွားလိုက်ရသဖြင့်ဗိုက်ထဲမှာရှင်းပြီးပေါ်တော်ဟန်ကျူသည်ဝင်းကောင်းသွားသည့်သဘောထိုခိုက်သမီးကပစိုးဘော်ကိုစီးတွေသွားချလိုက်ပြန်သည်ဟောသေးတွေပေါက်ချပြီလေးမီကဝမ်းသာအားရပြောလိုက်သည်မှန်သည်ဝမ်းစာကကလေးကသမီးသည်စီးလုံးဝမသွားဘဲချုပ်နေခဲ့သည်ခုလိုစီးဘက်ကိုလှည့်သွားပြီဆိုတော့ယောဂတက်တာလာသည့်လက္ခဏာပင်ဖြစ်၏သမီးမျက်နှာကလည်းလန်းဆန်းလာသည်ဟုတ်တယ်ဟုတ်တယ်လေးမီကသမီးကိုရေစွတ်ထားသောဂွန်းစကလေးဖြင့်တန်ရှင်းပေးနေတော့ဝမ်းသွားချထားသည့်ပစိုးကိုအသာဆွဲ၍ယူလာခဲ့သည်ပစိုးကိုလျှော်နေတော့မှတခါကဒီပစိုးမှာကိုတတွေးဆင်သွားသဖြင့်လူတစ်ယောက်ကိုဆွဲထိုးမိမလို့ဖြစ်ခဲ့တာသတိရ၏ကျွန်တော်အိတ်ခန်းထဲပြန်ဝင်လာတော့သမီးသည်နှစ်နှစ်ချိုက်ချိုက်အိပ်ပျော်နေလေပြီသမီးအောင်မှာခင်းပေးထားတာကကျွန်တော်လေးမီကိုမွေးနေ့လက်ဆောင်ပေးခဲ့သောမျက်နှာတုပ်ဘဝပင်ဖြစ်၏လေးမီကကျွန်တော်ကိုပြုံးပြသည်ကျွန်တော်ကလည်းပြန်ပြုံးပြလိုက်သည်သူသည်လည်း
တခါကဒီမျက်နှာတုပ်ပွားကိုသူ့အမတယောက်ကယူသွန်းသဖြင့်ရှံဖြစ်ခဲ့ရတာကိုသတိရနေမလားမသိကျွန်တော်ဂရင်ပေါ်မှာတင်မလွဲဝင်ထိုင်ပြီးနှစ်ချိုက်စွာအိမ်မောကျနေသည့်သမီးမျက်နှာကိုငေးကြည့်နေမိအိပ်သွားပြီလားအမေတန်ကိုကြားသဖြင့်လှဲ့ကြည့်မိသည်အမေကကျွန်တော်ကိုမကြည့်ပဲသူ့မီးကိုသာစိုက်ကြည့်နေသည်လေးမီကိုကြည့်လိုက်တော့လဲသမီးကိုသာငုံကြည့်နေကြောင်းတွေ့ရသည်ထို့ကြောင့်ကျွန်တော်လည်းသမီးကိုပဲပြန်ငေးကြည့်ရင်စဉ်းစားနေမိသည်ကျွန်တော်သည်လေးမီကိုချစ်ခဲ့သည်ပြီးတော့လက်ထပ်ခဲ့သည်ခုဆိုလျင်သမီးလေးတယောက်တောင်ရနေပြီအချစ်ချောင်းကိုငါဘလောက်နားလည်နေပြီလဲဟုကိုကိုကိုစမ်းစစ်ကြည့်၍ထို့ကအံ့ဩဖွယ်အဖြစ်ကိုတွေ့ရ၏ကျွန်တော်သည်အချစ်နှင့်ပတ်သက်၍ဘာမျှရေရေရာရာမသိရှိသေးပါကလားကျွန်တော်တို့သည်အချစ်အကြောင်းသိရှိနားလည်ဖို့ကြိုးစားကြသည်ကျွန်တော်တို့ကအချစ်အကြောင်းနည်းနည်းလောက်သာသိလိုက်ရသောအချိန်တွင်အချစ်ကကျွန်တော်တို့အကြောင်းကိုအလုံးစုံသိနှင့်နေပြီဖြစ်၏အချစ်ကကျွန်တော်တို့ဘုံမှာအမြဲတမ်းလက်ဥမှုရယူနိုင်ခဲ့သည်ကျွန်တော်တို့သည်အချစ်ဤနောက်မှာခြေတလန်းနောက်ကျကျန်နေမည်သာဖြစ်လေသည်မင်းလူ30ရက်8လ1993